Jama Dine Male, Alon Nogoba do Yusan Lare, Jamane to Biarija, Kanyi Thong again Nasego Paya, Biarija, Kanyi Thong again Nasema, Lodigi Ateno, a Jango, Jamaru Mindu Yabare, a Lodigi Atenoga, Alone Tide Dine, Loka Sane Ateno Pite, Hola, throw a Siboye, a young Kaumone Muma, Nitine D. Siboye, a young Kaune Mu Pite, and it was through a พยาธิคินเนี่ยปัตตปิรตึกปิซีเรียสไม่ผิดปูพยาก็ถ้าจําไม่รู้ตรุโกပြောเลยมิ้นโนเอ็งเลยเอปูยเลปูนวยเลยสวยง่ายคฤเนี่ยก็นี่ถ้วยทุ่มเลยลูกอเปียวขันยาได้อะตินโนตรุโกก็ซีบัวยี่ได้ยังออมเนี่ยคามาวิญญีเยียโกอปูอลุตะคู่ลุမျိုးเมียนลาได้อะตินโนဖြစ်တယ်အဲ့တော့ဒီအตินโนကိုဘာပြောလဲဆိုတဲ့အရာလေးကိုကျွန်မเนี่ยအတူกว่าဖတ်ကြည့်အောင်အငဲနှစ်ဆယ်မှာတွေ့မလားတွေ့ပြီဆိုဖက် 1 2 3 ငါဒီတကားရှေ့မှာရဲရွေးကောက်လျက်နေ၏အကျဉ်သူသည်ငါ၏အတန်ကိုချား၍တကားကိုဖွင့်အပ်ထိုးသူရှိရသောငါဝင်၍သူနှင့်အတူစားတောက်မီသူသည်လည်းငါနှင့်အတူစားတောက်ရလိမ့်မည်အာမင်ဟာလေလုယာအဲ့တော့ဒီအသင်းတော်ကလောကဆန်နဲ့အတွက်ဘုရားကသူတို့ကိုပြောတယ်ငါမင်းတို့ရဲ့တကားကိုခောက်လျက်နေတယ် မင်းရဲ့တကားကိုဖွင့်မှာအကယ်လို့ဖွင့်မယ်ဆိုရင်ငါဟာသင်တို့နဲ့အတူဝင်ပြီးတော့ဘာလို့မယ်တဲ့လဲစားတော့မယ်စားတော့တယ်ဆိုတာဘာလဲဖယ်လိုရှစ်ဖြစ်တယ်အာမင်ဖယားကပြောတယ်သင်တို့ဒီဟုတ်တယ်သင်တို့ဒီငေါ့မဆန်ကဘူးသင်တို့ကနွေးလျက်ပဲရှိရတယ်ဒါပေမဲ့ငါတကားခောက်လျက်နေတယ်ငါနဲ့မိတ္တဟာယာဖွဲ့ပါငါနဲ့အချင်းယူပါငါနဲ့ပြည့်အလန့်စကားပြောပါ အဲ့လိုလုံးမယ်ဆိုလို့ရှိရင်သင်တို့ဟာငါနဲ့အတူတူစားတောက်ရတဲ့အခွင့်ကိုရမယ်ငါနဲ့အတူတူသင်တို့ပြန်လဲပြီးတော့တောက်လောင်တဲ့လူဖြစ်လာလိမ့်မယ်အဲ့ဒီအရာကိုအထက်ကအငယ်၁၈မှာဘယ်လိုပြောလဲဆိုရင်ဗျာဒိခန်းကြီး၃အငယ်၁၈မှာသင်ဒီဥစ္စာရတဲ့ချင်းကမင်းနဲ့ချွတ်ပြီးတော့ရွှေကိုလကောင်းအဝတ်ချီးစီးရှိပေသူတို့ဘာရှိရင်မရှက်စေခြင်းကခြုံဖို့ဖြူတော့အဝတ်ကိုလကောင်းငါ့ထံမှာ
ုသင့်အားငါသည်အကြံပေး၏အာမင်အဲ့တော့ဒီမှာဗျမြင်လဲဆိုတော့ဖခင်ကဒါကိုဘလို့ခေါ်လဲဆိုရင်မင်းနဲ့ချွတ်ပြီးတော့ရွှေလို့ပြောတယ်ဖခင်ကလောတကြီးအသင်းတော်ပြောတယ်ငါစီမှာရွှေကိုဝယ်ပါဖခင်လေလောတကြီးအသင်းတော်ကစီးပွားအတွက်အရန်အတွက်တက်တယ်ဆိုတာသိတယ်အဲအဲ့ဒါကြောင့်မလို့သူတို့ကိုပြောတာဟလာရွှေတဲ့ခိုင်းတိုင်းတဲ့အချားဝယ်ဆိုတော့ဝယ်မှာမဟုတ်ရွှေဆိုတော့သဘောကျဒီမှာရွှေကြိုက်တဲ့လူဘယ်နေရာမှရှိလဲအာနော်လက်ဆောင်တွေဘာတွေလိုချင်လဲဆိုရွှေပေးရပြီဆိုတော့ပြောလာလက်စရာကြီးနော်ရွှေပေးရပြီနော်အထူးသဖြင့်မင်းကလေးတွေပေါ့နော်အာဟုတ်လားအဲ့တော့ရွှေကသဘောကျเสียကောင်းတယ်တန်ဖိုးရှိအဲ့တော့ဖခင်ကသူတို့ပြောတယ်မင်းတို့ရွှေလိုချင်တယ်မဟုတ်လားဒါပေမဲ့ငါစီမှာရွှေဝယ်အဲ့ဒီရွှေကဘာလဲအဲ့ဒီရွှေကဖခင်နဲ့အချိန်ယူခြင်းဖြစ်တယ်ဖခင်တကယ်ဆိုသူတို့ဟာဟုတ်တယ်စီးပွားရေးတွေကိုတော့အောင်မြင်ခြင်းတယ်ဟုတ်တယ်ပတ်စံအများကြီးရှိခြင်းတယ်ကောင်းမှဒီခက်ကြီးအလိုခက်ကြီးဖြစ်တယ်ဟုတ်လားပို့ပြီးအောင်မြင်ဖို့အတွက်လိုလားကြတယ်ပတ်စံတွေအများကြီးရှိဖို့အတွက်လိုလားတယ်ဖခင်ကပြောတယ်အဲ့ဒါတွေရှိပြီးတော့ရွှေစစ်မှန်တဲ့ရွှေဖြစ်တဲ့ငါနဲ့အချိန်ယူခြင်းမရှိဘူးဆိုရင်အလကားပဲလို့ပြောနေတာဖြစ်တယ်အဲ့တော့ရွှေကိုဝယ်ဖို့ရန်အတွက်ဖခင်ကပြောတယ်ပြောပါအောင်ကျမနဲ့အတူရွှေဝယ်ရမယ်โอเคအဲ့တော့ရွှေကိုဘယ်လိုဝယ်ရမလဲပတ်စံနဲ့ဝယ်လို့မရဘူးဖရာသခင်ရဲ့ရွှေကပတ်စံနဲ့ဝယ်လို့မရဒီကျွန်တော်တို့ကျမ်းစာထဲမှာကြည့်ကြည့်မယ်ဆိုဖရာအခမဲ့ပေးတယ်ဒါပေမဲ့ပေးရတဲ့အဖိုးခါရှိတယ်ပတ်စံနဲ့တော့ဝယ်လို့မရဘူးဒါပေမဲ့ရနိုင်တဲ့နီလန်းကလည်းဖရာသတ်မှတ်ထားတဲ့နီလန်းနဲ့ပဲရနိုင်တယ်အဲ့တော့ဗာမြင်ရလဲဆိုရင်ဟေရှာ55အငယ်1နဲ့3မှာရေကိုဝယ်ဖို့ရန်အတွက်ပြောတဲ့အခါရေကိုဖခင်ကအခမဲ့ပေးမယ်လို့ပြောတယ်ဟုတ်လားကျမတို့ကြည့်ကြအောင်ဟေရှာ55အငယ်1ကနေ3မှာအိုးရေငတ်သောသူအပေါင်းတို့ရေရှိရာသို့လာကြလော့ငွေမရှိသောသူတို့လာကြဝေ၍စားတောက်ကြလော့ဟာငွေမရှိပါဘူးဆိုနေမှာဘလို့ဝေမလဲဒါဆိုရင်အလကားပေးမယ်လို့တော့မပြောထားဘူးဝေတာတော့ဝေရမယ်ဒါပေမဲ့ငွေမရှိရင်လည်းဝေလို့ရတယ်ဘလို့နီးနဲ့ဝေရမလဲဖရာသခင်ရဲ့ကောင်းကင်နိုင်ငံနဲ့ဆိုင်တဲ့အရာဝိညာဉ်ရေးနဲ့ဆိုင်တဲ့အရာတွေကိုဘလို့ဝေရမလဲတန်ဖိုးရှိတဲ့အရာတွေကိုဘလို့ဝေရမလဲဆက်ဖက်ရအောင်ငွေမပါဘဲအဖိုးကိုမပေးဘဲ
ลาอยู่ซะเปญเยเนโนโกเวจาลออสามะหุโตอะยาอโพตนโนงวยโกละกาอมุมะเปญไนโนอะยาอโพตนโนอุษาโกละกาอเบจองกုံซีจาตะนีพะยากะเปียวเรลูเรดิขึ้นมาเลช ရှာကြတယ်ဟုတ်လားအစာမဟုတ်တဲ့အရာအတွက်ပတ်စံနေအများကြီးတုံးတယ်ကျမတို့ရဲ့ဝိညာဉ်ကိုတကယ်ပြည့်ဝစေတဲ့အရာမဟုတ်တဲ့အရာတွေအတွက်ကျမတို့ဒီအချိန်နေအများကြီးပေးကြတယ်ပတ်စံနေအများကြီးအကုန်ခံပြီးတော့ရှာကြတယ်ဟာဒီလိုလုပ်လိုက်ရင်တော့ငါပျော်ရွှင်သွားမှာပဲဒီလိုလုပ်လိုက်ရင်တော့ငါကငါ confident တက်လာမယ်ဟာငါပတ်စံအများကြီးရှင်ကconfident တက်လာမယ်ငါအောင်မြင်မှုဒီဂရီတွေနော်ငါပညာတွေသင်ပြီးတော့ငါconfident တွေရလာမယ်ဆိုပြီးတော့လူတွေကမာရွေးနဲ့နေရာ ဒီမှာအရာတွေကတင်းအရက်တစ်ခွက်တောက်ရင်နောက်နေ့ဆိုတစ်ခွက်နဲ့မတိုးတော့ဘူးနှစ်ခွက်ထပ်တောက်ပါပတ်စံနှစ်စကုန်တယ်ဒပလင်းတောက်ရင်နောက်တလလောက်နေနှစ်ပလင်းတောက်မှတန်တိုးတော့တယ်အဲ့ဒါအရက်နေပဲမပြီးတော့ဘူးနောက်ကျတော့ဘာပါလာလဲစစ်လိတ်လေးကပါလာတယ်ဟောစစ်လိတ်ပါလာတာနဲ့မတိုးတော့ဘူးနောက်ဆိုမွေးရဲ့ဆေးဝါပါလာတယ်မိမတွေပါလာတယ်နောက်ဆုံးမှအကုန်ကုန်သွားတယ် ဘဝမှာဘယ်တော့မှလောကအရာကငတ်ပြေတယ်ဆိုတာမရှိဘူးဒါကြောင့်မလို့ချမ်းစာကပြောတယ်စဖက်ရအောင်ငါစကားကိုစိတ်စိတ်နားထောင်လျက်ကောင်းသောအစာကိုစားကြလောဖခင်ပြောတဲ့စကားကောင်းသောအစာကိုစားပါတကယ်အစာကိုစားပါအဲ့ဒီအစာကတကယ်အဟာရဖြစ်စေတဲ့အစာဖြစ်တယ်အဲ့ဒီအစာကအသက်ဖြစ်စေတဲ့အစာ အဲ့ဒီစာကိုစားဖို့ရန်အတွက်ဟုတ်တယ်ပစံတော့မလိုဘူးဘာလိုလဲအရှိမပြောငါစကားကိုစိတ်စိတ်နားထောင်ရမယ်ဘာလို့ဖယားသခင်ကိုလစ်စင်လုပ်ရမယ်ဖယားကိုရှာရမယ်ဖယားကိုကြည်ရမယ်ဖယားသခင်ကိုချင်းကပ်ဖို့လိုတယ်ဖယားကိုမချင်းကပ်ဖဲနဲ့တော့အဲ့ဒီရွှေကိုတင်ရလာနိုင်မှာမဟုတ်ဘူးအဲ့ဒီအစာကိုတင်ရလာနိုင်မှာမဟုတ်ဘူးအဲ့ဒီရေကိုတင်ရလာနိုင်မှာမဟုတ်ကျမတို့ရဲ့အထင်မှာငတ်ပ
မိမိမွေ့လျော်စေလိမ့်မည်။ဟာလေလုယာ။အကယ်လို့ကျမတို့ဖခင်ရဲ့အတန်ကိုစစ်စစ်နားထောင်နေဆိုရင်ကျမတို့ရဲ့ဝိညာဉ်သည်ချိုးမြိန်ခြင်းကိုခံစားရလိမ့်မယ်။ဘယ်နည်းကကျမတို့ရဲ့ဝိညာဉ်ခန်းချောက်တော့ကြိုက်လဲ။ဘူးမှမကြိုက်ဘူးဖြစ်တယ်။အာမင်ကျမတို့ဝိညာဉ်ဟာရွှေလန်းပြီးတော့ဖခင်ရဲ့မျက်မှောက်တော်ထဲမှာချိုးမြိန်ခြင်းခံစားရတဲ့အရာကိုပဲလိုချင်တယ်။အာမင်။ဒါဆိုရင်ဘာလုပ်ရမလဲ။နူးညွတ်သောနားနဲ့ငတ်ထန်သောလာကြလော့။ဖျားတောင်းဆိုတဲ့အရာကကျမတို့ရဲ့နားဟာသူ့ထံကိုစွန့်ဖို့ရန်အတွက်ဖြစ်တယ်။နားထောင်ကြလို့တို့ပြုတ်ရင်သင်တို့ဤဝိညာဉ်သည်အသက်ရှင်ရလိမ့်မည်။ hallelujah သင်ရဲ့ဝိညာဉ်က alive ဖြစ်လာမယ်။ဖျားရဲ့မျက်မှောက်တော်တွေကိုရောက်မှသင်ရဲ့ဝိညာဉ်ကပြည့်ပြည့်စုံခြင်းကိုခံစားရတာဖြစ်တယ်။ငါဒီလေသင်တို့နဲ့ထာဝရဘရင်ပြုတ်၍ဒါဝိနဲ့မြဲမြံသောယေရှုတော်ကိုသင်တို့အားငါပေးမည်။ hallelujah ဖျားသခင်ဒီနောက်ဆုံးမှာဘာနဲ့ဆုံးထားလဲ။ယေရှုတော်ကိုငါပေးမယ်။ကျမတို့ထိုက်တန်မဟုတ်ဘူးဒါပေမဲ့ကျမတို့ဖရာထံကိုချင်းကပ်ဖို့ရွေးချယ်လို့ဖရာထံကိုချင်းကပ်ဖို့ရွေးချယ်တဲ့အခါမှာယေရှုခရစ်တော်ရဲ့ယေရှုတော်ကကျမတို့ကိုဖရာရဲ့မျက်နာတော်ကိုမြင်ရတဲ့အခွင့်ကိုပေးတယ်ဖရာသခင်ရဲ့နီးကပ်ခြင်းကိုခံစားရဖို့ရန်အတွက်အခွင့်ပေးတယ်ဟာလေလုယာဒါကြောင့်ယေရှုကပြောတယ်ငါဒီတကားခေါက်လျက်နေတယ်တကားကိုဖွင့်ပြီးတော့ငါကိုဖိတ်ခေါ်မယ်ဆိုငါဟာသင်နဲ့အတူတူစားတော့မယ်ငါသင်နဲ့မိသားယာဖွင့်မယ်ငါသင်ကိုအသက်ပေးမယ်ငါသင်ကိုလန်းဆန်းခြင်းပေးမယ်ငါသင်ကိုချိုးမြိန်ခြင်းပေးမယ်ငါသင်ကိုအာဟာရပေးမယ်ငါသင်ကိုလန်းပြပေးမယ်ငါတင့်တဲ့အရာခတ်သိမ်းကိုပြုပေးမယ်အာမင်ဟာလေလုယာအကယ်လို့ကျမတို့ကဖခင်စကားကိုနားမထောင်မင်းနဲ့မိတ္တဟာယမဖွဲ့ပေးနဲ့နေမယ်ဆိုရင်တော့ကျမတို့ဝိညာဉ်ရေးကတည်သွားလိမ့်မယ်အချို့လူတွေကဝိညာဉ်ရေးကမှပြင်းရည်ပြီးတော့သွားလာနေကြတယ်ကေတင်ချင်းတို့ရပါတယ်တည်ရင်ကောင်းခင်သွားမှာပါသူတို့ဒါပေမဲ့မြေကြီးမှာနေတဲ့အသက်80လောက်ကာလအတွင်းကတော့တို့ဟာပြင်းရည်စွာနဲ့ဘဝကြီးကိုနေ့တွေမြ мян ကုန်ပါစေတော့ဘဝမှာအသက်ရှင်ရတာတိတ်ခတ်ခဲတာပဲဘာလို့ငါတို့ဘဝကြီးကအသက်ရှင်ရတာဒီလိုဖြစ်နေရတာလဲဆိုပြီးတော့ညီးတွားမှုနဲ့ပဲဖြတ်တန်းနေရတယ်ဘာကြောင့်လဲဆိုတော့ဝိညာဉ်ကြီးကမှတည်နေလို့ဖြစ်တယ်ဘုရားသခင်ကျမတို့ကိုအဲ့လိုပုံစံနဲ့မတော်စေချင်ဘူးသူနဲ့အတူစားတောက်တဲ့ဘဝကိုတော်စေချင်တယ်လောရကြီးအသင်းတော်ကိုဖိတ်ခေါ်နေတယ်လို့ဒီနေ့ယုံကြည်သူအားလုံးကိုဖိတ်ခေါ်နေတယ်အာမင်အဲ့တော့ကျမတို့အားလုံးဒီနေ့
လာဖို့လိုတယ်ဒီအကြောင်းအရာကိုရေးထားတဲ့ဗျာဒိတ်ကျမ်းကိုရေးတဲ့သူကတော့ယောဟန်ရှင်ယောဟန်ဖြစ်တယ်ယေရှုရဲ့အချစ်ဆုံးတပည့်တော်အဲ့တော့ဒီလူရဲ့အကြောင်းကကျမတို့စိတ်ဝင်စားစရာသိကောင်းတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူဟာယေရှုရဲ့တပည့်အနည်းဆုံးနေခွင့်ရတဲ့တပည့်၃ယောက်ထဲမှာသူဟာအနည်းကဆုံးဆိုပြီးတော့သတ်မှတ်ခြင်းခံရတဲ့လူဖြစ်တယ်။ဟုတ်လားသူကိုယ်သူလည်း beloved disciple လို့ပြောတယ်။ဟုတ်လားအချစ်ဆုံးတပည့်တော်လို့သူကိုယ်သူသုံးနှုန်းထားတယ်။သူဟာတကယ်ထူးဆန်းတဲ့လူတစ်ယောက်ဖြစ်တယ်။သူဒီဗျာဒိတ်ကျမ်းဆိုရလေနဲ့နေတဲ့အကြောင်းအရာတွေကိုကြီးပဲရေးထားတာ။သူဖခင်ကနည်းနည်းတဲ့အရာတွေကိုဖွင့်ပြတယ်ဟာလေလုယာဖခင်သခင်ချစ်တော်သူတွေဟာဖခင်နည်းနည်းအရာတွေဖွင့်ပြခြင်းခံရတဲ့သူတွေဖြစ်တယ်အာမင်အဲ့တော့သူကိုယေရှုကဒီအကြောင်းအရာကိုပြောတဲ့အခါငါမင်းတို့နဲ့အတူစားတော့မယ်တစပွဲတဲ့ထိုင်ပြီးစားမယ်ဆိုတဲ့အခါယောဟန်ကိုဘာကိုမှတ်မိစေလဲဆိုတော့ယေရှုခရစ်တော်အသေးမခံမီညမှာတပည့်တွေနဲ့အတူစားတော့ခြင်းဖြစ်တယ်အချို့မစတဒီလုပ်ကြည့်တယ်ယေရှုကားလိုက်မတက်ခင်မှာတပည့်တွေနဲ့အတူတူစားတော့တဲ့အရာရှင်ယောဟန်ခရစ်ဝင်ခန်းကြီး73မှာကျမတို့မြင်ရတယ်။အမေမိတ်ဆွေအံ့ဩစရာကောင်းတယ်။73ကနေ78ထိဒီယေရှုကားတိုင်းမတက်ခင်ညမှာတပည့်တွေနဲ့စားတော့ခြင်းကိုရေးထားတာဖြစ်တယ်။အခန်းကြီး73 74 75 76 79ဒီအခန်းကြီး၅ခန်းစလုံးဒီအဲ့ဒီညစာစားပွဲမှာယေရှုပြောခဲ့တဲ့အကြောင်းတွေကြီးပဲ။ဝေါယေရှုတော်တော်ပြောနိုင်တာဖြစ်တယ်။ဆေမဇာရာပြောနိုင်နေဆိုတနာသေးတယ်ဟာလေလုယာကျမတို့ကျမရဲ့တပည့်တယောက်ကဗာပြောလေးဆိုဆေမလေးတဲ့တော်တော်ပြောနိုင်နေနော်တဲ့တရက်တရက်မကုန်မှုလားမသိဘူးတဲ့ကျွန်တော်တို့ဆေမဘယ်တော့များကုန်မလဲဆိုပြီးစောင့်နေတာအဲ့တော့ကျမကဘယ်ကုန်မလဲယေရှုဟာကြီးစန်းတညထဲမှာတရားဟောတာတော့မှအခန်းကြီး၅ခန်းအဲ့ဒီအခန်းကြီး၅ခန်းစလုံးဟာအလွန်နဲ့နေတဲ့အကြောင်းအရာကိုရေးထားတယ်ဘာအကြောင်းရေးထားလဲဆိုလို့ရှင် fellowship အကြောင်းကိုရေးထားတယ်ယောဟန်ခရစ်ဝင်ခန်းကြီး73 74 75 76 79ပြန်ဖတ်ကြည့်ပါဖတ်မလားဖတ်မယ့်ရုပ်တွေတော့တိတ်မပေါ်သလိုပဲမဟုတ်ပါဘူးမဟုတ်ပါဘူးနော်ဖတ်ပါအာမင်အာလူးယာအာမင်အာလူးယာโอเคဖတ်မယ်လို့ကျွန်မထူးရဲ့ယုံကြည်အဲ့ဒီအခန်းကြီး၅ခန်းဟာဖယားသခင်ရဲ့ရွှေကိုဖော်ပြထားတဲ့အရာတွေအာမင်ရွှေကဲ့သို့ပဲတန်မိုးကြီးရဲ့အရာတွေဖယားနဲ့မိသားစုဖွင့်ခြင်းဟာကြီးမြတ်တဲ့အခွင့်အရေးဖြစ်ကြောင်းကိုဒီအခန်းကြီး၅ခန်းကအဓိကဖော်ပြထားတာဖြစ်တယ်ယေရှုရဲ့တပည့်တော်၁၂ယောက်ဟာဂျေဇုတော်ကြောင့်ဖခင်နဲ့မိသားစုဖွင့်ခြင်းရဲ့လေးနက်မှုကိုအဲ့ညမှာသိခွင့်ရတယ်သူတို့ရင်တော့အဲ့ဒီအကြောင်းတခါမှမစဉ်းစားဘူးမြင်ကြည့်ပါသူတို့နေရာမှာခဏလောက်ဝင်ပြီးစဉ်းစားကြည့်ရအောင်တယောက်ကတန်ငါသေးတယောက်ကအခွန်ခံတချို့ကကြတော့လေနိုင်ငံရေးသမားဇေလုတ်တွေလေဇေလုတ်ဆိုဒီခေတ်မှာဆိုရင်တော်လှန်ရေးသမားတွေဖြစ်တယ်ဟုတ်လား revolution နော်အဲ့တော့နိုင်ငံကိုရိုးမာတွေအုပ်ချုပ်တာနဲ့ငါတို့လွတ်မြောက်အောင်လုပ်ရမယ်အဲ့ဒီအဖွဲ့တွေဖြစ်တယ်စဉ်းစားကြည့်သူတို့ရဲ့ mindset ကသူတို့ဘာသာရေးသမားတွေမဟုတ်ကျေးဇူးတော်ပဲတပည့်တွေမှာဘာသာရေးသမားတယောက်မှမပါတာ hallelujah အဲ့တော့ကျမတို့ဘာသာရေးသမားဖြစ်လို့မရအဲ့ဒါတော့ဘယ်တော့မဖြစ်နိုင်အာမင်ဘာသာရေးသမားမမနိုင်ငံရေးသမားပါရင်မနော်စီးပွားရေးသမားပေဒရူဟာဟလာအမြဲတမ်းကကူလေးလုပ်တယ်သူကနော်တဖွဲ့ကကြတော့လေအခွန်ခံနေအဲ့တော့အမျိုးမျိုးလူတွေပါတယ်အဲ့တော့အမှားကျမတို့ကြည်ကြည်ရဲ့အခါမှာသူတို့ကဖယားရဲ့ယေရှုနဲ့သူတို့သွားလာတယ်နမိတ်လက္ခဏာလောက်တာတွေသူတို့မြင်တယ်ယေရှုဆူတောင်းတာတွေသူတို့မြင်တယ်ဒါပေမဲ့သူတို့ဒီနိုင်ငံတော်ရဲ့နဲ့နေရာကိုသဘောမပေါက်နိုင်မှုဖြစ်တယ်။သုံးနှစ်အတွင်းမှာအရာခက်သိန်းတော့သူတို့သဘောမပေါက်သွားသေးဘူး။ကျမတို့တော့ခရစ်ယာန်ဖြစ်တာဘယ်နှစ်နှစ်ကြာပြီလဲ။အကုန်နားလေသွားရဆိုရှိလား။မရှိဘူး။သူတို့လည်းဒီလိုပဲသုံးနှစ်အတွင်းမှာသူတို့အကုန်နားမလေသေးဘူး။အမားတွေလုံမိတဲ့ချိန်တွေလည်းရှိတယ်။တလွေတွေပြိုးမိတဲ့ချိန်တွေလည်းရှိတယ်။အဲ့တော့အဲ့ညမှာယေရှုကသူတို့ကိုဖခင်ရဲ့နိုင်ငံတော်ရဲ့နဲ့နေတဲ့အရာကိုပြောတယ်။အဲ့ဒါဘာလဲဆိုတော့တဲ့နဲ့ငါနဲ့ခမီးတော်နဲ့ဟာတလုံးတဝရဖြစ်တယ်ဆိုတဲ့အကြောင်းယေရှုကတရားဟောတယ်ဒီခန်းကြီး၅ခန်းမှာတရားဟောတယ်ယောဟန်73 14 15 16 19မှာတရားဟောတယ်ပြီးတော့မှတန်လွင်တောင်မှာဆူတောင်းဖို့ရန်အတွက်ကြွသွားတယ်ဒီခန်းကြီး၅ခန်းကအလွန်ပင်အရေးကြီးတဲ့အဓိပ္ပာယ်ရှိတဲ့
အခန်းကြီးဖြစ်တယ်အဲ့တော့ကျွန်မဒီတွေကနေအနေငယ်တော့ကျမ်းပိုက်လေးတွေကိုကျွန်မကောက်နှုတ်ပြီးတော့လေ့လာသွားမယ်ဒီနေ့မှာအာမင်စိတ်ဝင်စားမလားတော့မသိဘူးเนาะအာမင်စိတ်ဝင်စားလဲပြောမှာပဲ hallelujah အာမင်ကျွန်မကိုယ်ရင်ကောင်းကြီးရတယ်เนาะဖခင်သခင်စကားပြောမယ်လို့အထူးပဲယုံကြည်အဲ့တော့သူတို့ဒီအရင်တုန်းကသူတို့ထင်ထားတာကဖျားဆိုတာဘာသာရေးအရာပဲသူတို့တစ်နှစ်မှာ၃ချိန်ယေရုရှလင်ကိုလာပြီးတော့ကိုးကွယ်လို့ရတယ်ဆိုတော့အလောက်ပဲသူတို့သိထားတာအဲ့ဒီမတိုင်ခင်တုန်းကမောရှေခင်မှာဆိုရင်တော့ပုံစံတစ်မျိုးနဲ့ကိုးကွယ်ရတယ်ရှလမုန်ခေတ်ရောက်တဲ့အခါမှာပုံစံတစ်မျိုးနဲ့ကိုးကွယ်ရတယ်အခုခင်မှာဘလို့ကိုးကွယ်ရမလဲဆိုတော့သူတို့မသိဘူးအခုခင်မှာဖျားနဲ့သူတို့ရဲ့ဂျာတွေက relationship ကဘာလဲဆိုတော့သူတို့မသိဘူးဒီမိတ်ဆွေချို့တော့လူတွေလည်းမသိပဲဖြစ်ကောင်းဖြစ်နိုင်တယ်ဒီနေ့မှာဖျားသခင်မိတ်ဆွေကိုဖော်ပြချင်တယ်။ဖျားသခင်ဒီတဲ့ဘလိုမျိုးပုံစံနဲ့တွာလာချင်တာလဲ။ဖျားသခင်ဒီတဲ့ဖျားเจ้าမှာမှတွေ့ချင်တဲ့ဖျားမဟုတ်ဘူးဖြစ်တယ်။ဖျားသခင်ဒီကျမတို့နဲ့တလုံးတဝရဲတွာချင်တဲ့ဖျားဖြစ်တယ်။အဲ့ဒီကြောင့်ကျမတို့ရှင်ဟန်ခရစ်ဝင်ခန်းကြီး15မှာယေရှုကပြောတယ်။ငါအမှန်သောသဖြင့်နှွေပင်ဖြစ်တယ်။သင်တို့ဟာအကိုင်းခတ်များဖြစ်ကြတယ်။ငါ၌တည်ရင်သင်တို့ဟာများစွာသောအသီးကိုတည်ကြလိမ့်မယ်။ဒီခန်းကြီးဟာယေရှုအဲ့ဒီနောက်ဆုံးညစာစာပွဲမှာတပည့်တော်တွေကိုသင်ပေးတဲ့အရာဖြစ်တယ် beautiful revelation အလုံးလောက်ပါတဲ့ပြင်ပြချက်ဖြစ်တယ်ကျမတို့ရဲ့အသက်တာဟာကိုဟာကိုလမ်းလျှောက်ပြီးသွားရမှာမဟုတ်ခရစ်တော်ရဲ့အထဲထဲမှာတည်နေတဲ့အသက်တာ hallelujah ခရစ်တော်နဲ့အမြဲတမ်းချိတ်ဆက်ထားတဲ့အသက်တာအဲ့ဒီဇပွဲမှာယေရှုနဲ့အတူတူထိုင်တဲ့အချိန်မှပဲတို့ဟာအဲ့ဒီအရာကိုသိခွင့်ရတယ်။မိတ်ဆွေယေရှုရဲ့အနီးကိုသင်လာမှပဲယေရှုဟာသင်နဲ့ဘလောက်နီးချင်လဲဆိုတာသင်သိခွင့်ရမှာဖြစ်တယ်။အာမင်။အခရိယန်သက်တာဆိုတာ program နဲ့သွားဖို့ဖခင်အလိုမရှိဘူး။ program နဲ့ဘယ်နေ့မှမလုပ်မယ်ဆိုရင် program နဲ့ပဲမဟုတ်ဘူး။ဖခင်ခရိယန်သက်တာဆိုတာ professionality နဲ့သွားဖို့မဟုတ်ဘူး။ဟာလား professional အလုပ်တဘောအရာတပတ်တစ်ချိန်ဖခင်ကြောင့်လာမယ်ဆိုရင်ဟာလောက်နဲ့ပဲသွားဖို့မဟုတ်။အမြဲချိတ်ဆက်ထားတဲ့အသက်တာနဲ့သွားဖို့ဖြစ်တယ်ဆိုတော့ယေရှုအဲ့ညမှာတပည့်တော်တွေကိုပြောတယ်Wow, hallelujah. Yeshua, jemaru ne ajwan win chin ne. Yeshua, jemaru ne talong twa de phit chin ne. Tu ha jemaru ye atat da de ma atat shin pi lo jemaru ga tu ye athe de ma atat shin bo yan twa tu alo shi ye. Ari naw ma ba sat pyo le so akhan ji 15 ange 15 ma Yeshua pyo de. Yakhu ma sa ywe nga di tin lo go jwon hu ywe ma kho. Jwon mu ga ko takin pyu do a mu go ma ti. Tin lo go aswe hu ywe nga kho yi. A chao mu ga nga di khmi ro than ma cha da mya do a ya ro go tin lo a nga pya ta yi. Yeshua tu ro ba sat pyo le so ye. Min lo nga de be ma ho. Min lo nga ye jwon a phit mye ji bon ma shi ya ma ma ho. Min lo nga ye Friends, nga ye maiswe lo nga kore. Wow, maiswe tila, tene jima yeshu ye maiswe re. Hare tene jime nga ma taita ma bu. Nga yeshu ne zaga pyo lo ya nga pala kaun lo le. Tame yeshu a pyo re. Nga tene wo aswe hu ye kore. Era piyata ken lo jene ya. Maiswe sura ba le, tiyao ne tiyao jini do du re piyata. Ame chun sura ga takhe ne jini mu sura ye. အရာမရှိဘူး။ယင်းနည်းဖို့ရဲ့အတွက်အကြောင်းရင်းလည်းမရှိဘူး။ဒါပေမဲ့မိတ်ဆွေဆိုတာကတော့တငယ်ချင်းနဲ့ယင်းနည်းမှပဲမိတ်ဆွေလို့ခေါ်တာ။အဲယေရှုလိုချင်တဲ့ကျမတို့နဲ့သူနဲ့ရှောက်လှမ်းခြင်းပုံစံကမိတ်ဆွေကဲ့သို့ရှောက်လှမ်းခြင်း။အပြန်အလှန်စကားပြောခြင်းရှိတဲ့အသက်တာ။ကျမတို့ကိုဖခင်ကကျမတို့ရဲ့နေ့ရက်စဉ်တိုင်းသွာလာမှုထဲမှာအပြန်အလှန်စကားပြောဖို့ရန်အတွက်လိုရှိတယ်။တယောက်တယောက်စကားမပြောဘဲနဲ့ဘလို့မှတငယ်ချင်းဖြစ်လို့မရဟုတ်လားဒီဖျားเจ้าနဲ့သင်ဝင်လာတဲ့အခါမှာအရင်ဆုံးသင်ဘသူနဲ့သွားစကားပြောလေတိလားသင်ခင်တဲ့လူနဲ့ပဲအရင်ဆုံးသွားစကားပြောတာဘသူမှမခင်တဲ့လူစီကိုတန်းမသွားဘူးအရင်ဆုံးခင်တဲ့လူနဲ့ပဲသွားပြီးစကားပြောဘာဖြစ်လို့လဲအပြန်အလှန်စကားပြောလို့ရတယ်ဆိုတာတိလို့ဖြစ်တယ်ဟဲ့ယေရှုကကျမတို့အဲ့ဒီလိုမျိုးအခွင့်အရေးပေးထားတယ်အဲ့ဒီ access ကိုပေးထားတယ်အဲ့ဒီချင်းကပိုင်ခွင့်ကိုပေးထားတယ်ကျမတို့ကိုသူ့စီကိုလာပြီးတော့သူနဲ့အပြန်အလှန်စကားပြောစီချင်တယ်
Hallelujah. ကျမမနဲ့မိုးလင်းတဲ့ခါဖခင်နဲ့စကားပြောတယ်။လမ်းသွားတဲ့ခါဖခင်နဲ့စကားပြောလို့ရတယ်။ကျမအခက်ခဲတွေကြုံတဲ့ခါဝိညာဉ်တော်ကိုစကားပြောပြီးတော့ဝိညာဉ်တော်ကျမဒါကိုဘယ်လိုလုပ်ရမလဲ။ဝိညာဉ်တော်ဒီလူကိုဘာပြောရမလဲ။ဝိညာဉ်တော်ကျွန်တော်ကျမရဲ့အသက်တာမှာဘေးအရာကိုရွေးချယ်ရမလဲ။ဒီရတဲ့အားလုံးဟာမိတ်ဆွေတွေကပဲလုပ်တဲ့အလုပ်ဖြစ်တယ်။ကျမတို့ဝင်တိုင်းသွားဖို့ရန်အတွက်ယေရှုအလိုရှိရယ်။ဒါပေမဲ့မိတ်ဆွေသိလား။တငယ်ချင်းဆိုတာကလေတဖက်ကပဲစကားပြောနေလို့မရအချို့လူတွေကဖခင်ကတဖက်သက်တငယ်ချင်းလို့ဖြစ်နေဖခင်ကိုဘာမှစကားမပြောဖခင်ကိုပြောခိုင်းတယ်ကိုရောဘာလို့မပြောသေးတာလဲတကူကူပြောလေကိုရောဖခင်သခင်စောင့်နေသင်ရောမပြောဘူးလားဖခင်ကိုစားပြီးစကားပြောဖို့လိုတယ်အာမင်ဘေးတငယ်ချင်းပြောလိုက်ပါအောင်ဖခင်ကိုစားပြီးစကားပြောရမယ်ဒါမှမဟုတ်တခါတလေကြရင်လေကိုဘက်ကပဲတဖက်သက်ဖခင်ကိုစကားပြောတယ်ကိုယ်တော်ကျွန်တော်ဒါလိုချင်တယ်ကိုတို့ကျွန်တော်ကိုအိမ်ပေးပါကားပေးပါမိန်းမပေးပါလက်ကောက်ပေးပါနော်ဆွေးကြိုးပေးပါဟုတ်လားကိုပြောင်းလဲစေပါနိုင်ငံပြောင်းလဲစေပါလူမျိုးတွေပြောင်းလဲဒါတွေအားလုံးမတောင်းရဘူးလို့ကျွန်မမပြောကောင်းပါတယ်ဒါပေမဲ့မိတ်ဆွေတယောက်ရဲ့ဖခင်နဲ့စကားပြောခြင်းအဲ့လိုမျိုးလောက်မှပဲမဆုံးသွားဘူးအပြန့်အလှန်ဖြစ်တယ်အာမင်အပြန့်အလှန်ဖြစ်တဲ့အတွက်ကြောင့်သူ့ကိုလည်းစကားပြောခွင့်ပေးရမယ်ဒီကျွန်မမေးခြင်းနဲ့တဲ့ရဲ့ဖခင်နဲ့မိသားရဖွေခြင်းဟာသူ့ကိုစကားပြောခွင့်ပေးရလားယေရှုရဲ့တပည့်တွေကိုသင်ပေးတယ်ငါလိုချင်တာဘာသာရေးမဟုတ်ငါလိုချင်တာမိတ်ဆွေဖြစ်တယ်ယေရှုနောက်ဆုံးကြွားတော့သူကားတိုင်းတက်ခါနီးမှာတပည့်တွေကိုတေချာမှားတယ်အခန်းကြီး၅အခန်းနဲ့တေချာမှားတာငါမင်းတို့နဲ့တလုံးတဝရရှိခြင်းနဲ့ငါမင်းတို့ရဲ့မိတ်ဆွေဖြစ်ခြင်းနဲ့ငါနဲ့အပြန်အလှန်စကားပြောပါ hallelujah အဲ့တော့ဒါကြောင့်မလို့ယေရှုတပည့်တွေကိုသင်ပေးတဲ့ဆုတောင်းချက်ကိုပဲကြည်ပါ။မှတ်မိလား။ကောင်းငင်ပုံ၌ရှိတော်မူသောကျွန်တို့၏အဖကိုရောရဲ့နာမတော်အားယူသည်လေးမျက်ချင်းရှိပါစေသော။အရင်ဆုံးဖခင်သခင်ကိုချီးမွမ်းခြင်းနဲ့ချင်ကပ်ဖို့ပြောတယ်။ဖခင်ကိုအရင်စကားပြောဖို့ပြောတယ်။အာမင်တခါတည်းမှာကျွန်တော်တို့ဘက်ကနေစပြီးဖခင်သခင်ထံကိုချင်ကပ်ရမယ်။ကိုးကွယ်ခြင်းချီးမွမ်းခြင်းနဲ့ချင်ကပ်ရမယ်။သမဲရပြီးသွားတဲ့အခါဘာဆက်ပြောလဲ။နိုင်ငံတော်တည်ထောင်ပါစေသော။ဟာလေလုယာ။ကိုယ်တော်ကျွန်တော်ကိုအိမ်ပေးပါလို့ဆာမတောင်းခိုင်းဘာသာတောင်းခိုင်းလေသူ့ရဲ့အလိုပြည့်စုံဖို့ရန်တော်မိတ်ဆွေဆိုတာဘလို့လူမျိုးတွေလဲသိလားမိတ်ဆွေဆိုကိုကျိုးမကြည့်ပဲနဲ့သူ့အကျိုးကိုကြည့်တဲ့သူတွေဖြစ်တယ်တငယ်ချင်းတယောက်ရှိတယ်ဆိုရင်သိမှာပါတငယ်ချင်းတယောက်ရဲ့အကျိုးကိုအမြဲတမ်းစဉ်းစားပြီးတော့သူနဲ့စကားပြောတယ်သူနဲ့အတူသွားလာတယ်လှုပ်ရှားတယ်အမြဲတမ်းကိုယ့်အကျိုးပဲငါ့ကိုဖြည့်ပေးပါငါ့ကိုဖြည့်ပေးပါလို့အမြဲတမ်းစဉ်းစားနေတဲ့လူပါတေးကြတဲ့တန်သူနဲ့တငယ်ချင်းမဟုတ်သူကတင်းရဲ့ assistant ဖြစ်ဖြစ်မယ်တင်းရဲ့အလုပ်သမားဖြစ်ဖြစ်လိမ့်မယ်ဟုတ်လားတငယ်ချင်းတယောက်ကဘယ်တော့မှအဲ့လိုမတွေးငါ့ကိုဒါလုပ်ပေးပါဒါလုပ်ပေးပါလို့ပဲမတွေးတငယ်ချင်းဆိုမင်းကငါဘာလုပ်ပေးရမလဲလို့လေအပြန်အလှန်တွေးတဲ့သူတွေဖြစ်တယ်အာမင်ဖခင်ကလိုချင်တဲ့မိတ်ဆွေကဖခင်ရဲ့အလိုတော်ကိုတီချင်တဲ့လူဖခင်ရဲ့နိုင်ငံတော်ညီကြီးမှတီထောင်ဖို့ရန်အတွက်ဆန္ဒရှိတဲ့လူတွေဒါကြောင့်မို့နိုင်ငံတော်တီထောင်ပါစေသောဆိုရဲဆုတောင်းတဲ့သူတွေဖခင်ရဲ့မိတ်ဆွေတွေဖြစ်တာဒါတွေကျမတို့ရဲ့ဆုတောင်းနေဟာဖခင်ရဲ့နိုင်ငံတော်တီထောင်ဖို့ရန်အတွက်တောင်းနေသလားထပ်ပြီးတော့ပြောတဲ့အရာပါလေအလိုလိုဒီကောင်းကင်ဘုံ၌ပြည့်စုံတကယ်တော့မြေကြီးပေါ်မှာပြည့်စုံပါစေသောဝါဒီစုတော်ဘာလဲကိုယ့်ရဲ့အလိုကိုပြောတာမဟုတ်ဘုရားရဲ့အလိုတော့ကောင်းငင်မှာပြည့်စုံတယ်လို့မြေကြီးမှာပြည့်စုံပါစေဝေါသူစန္နာဘာလဲသူမိတ်ဆွေရဲ့အလိုပြည့်စုံဖို့ဒီနေ့ကျွန်တော်ဘုရားရဲ့မိတ်ဆွေတွေဆိုရင်ဘုရားသခင်ကိုရောရဲ့အလိုတော့ဘာလဲမေးတာမယ်ကျွန်တော်ဘုရားရဲ့မိတ်ဆွေတွေဆိုရင်ကိုရောဒီကာလမှာဘာလုပ်ချင်လဲအဲ့ဒါပြည်စုံလာဖို့အတွက်ဘယ်လိုဆူတောင်းရမလဲအဲ့ဒါပြည်စုံလာဖို့အတွက်ကျွန်တော်ဘာလုပ်ရမလဲဖြစ်ရမယ်ကိုတို့ကျွန်တော်ဒီကလာမှာဟိုဟာလုပ်ချင်တယ်ဒီဟာလုပ်ချင်တယ်ဘာလို့အဲ့ဒါလုပ်ခွင့်မပေးတာလဲကိုတို့ကျွန်တော်အရင်စိတ်ဆိုးတယ်နော်ဖခင်ကြောင့်ဒီဘာလို့ပိတ်ထားရတာလဲဟောဟာကျွန်တော်တို့နော် conference တွေ oh online နေပဲလုပ်ရတယ်အရင်စိတ်ဆိုးတယ်အရင်စိတ်ဆိုးအဲ့လိုမျိုးမပြောရအာမင်ကျွန်တော်တို့ဒီအဲ့ဘာလဲကိုယ့်ရဲ့အလိုပဲပြည်စုံဖို့ရန်အတွက်ဆန္ဒရှိဖခင်တခင်ကိုကျွန်တော်တို့မေးဖို့လိုတယ်ကိုတို့ကိုယ်တော်ဘာအလိုရှိလဲ What is your will? Let your will be done on earth as it is in heaven. ကောင်းကင်ဘုံမှာပြည့်စုံတယ်လို့မြေကြီးဘုံမှာအလိုတော်ပြည့်စုံပါစေ။အဲ့လိုမျိုးဆုတောင်းမဲ့လူတွေလိုအပ်နေတယ်။အဲ့ဒီအားလုံးပြီးမှပါဆုတောင်းခိုင်းလဲဆိုလို့ရှိရင်
Code resume down kind of the Kuwe Shiara Valley. Then we love those ago, Janudua, Nias and I, be the narrow mover. A code repeat. Then at the Mila those Sala Valley Tila, Yeshu Pura Peter. Yeshu, I'm the mom Peter. And go to a downlay come, a chayari down, I'm hope, how downlay. Yeshu will be bar. Yeshu ne patta piro tayu elim biba. Yeshu a geno ye con apis siba. Hame, then Payago polo genlili. Payaga then lo at a ya along to pee my pite. Hame, that is friendship. Da ham mace with pitcher. Hame, tomorrow mace with pitching a go to a joyabo with pinidla. Tamo Yeshu a to a sore, no longa shidla. And when Yeshu a pure, I had the no dinia sapido chun who ye mako. I am a sweet who you call me. Junior, the king, no long dago, Matibu. I mean, a sweet yaro, the sweet, no long dago, did. Amen. A root, Yeshu Christo Piaha, the very good thing be there. Now, so, so down at Yaga, Guru, Genuri, no long dari, my quimble de Ludishi. Colon, I'm on my saba. To me, I appear to go to no quimble de lo. ကျွန်တော်ရဲ့အပြစ်ကိုလည်းခွင့်လွှတ်ပေးပါဗာလေအထဲထဲမှာမကောင်းတဲ့အရာတွေဖေကမနဲ့တက်တဲ့အရာတွေရှိရင်ဝင်ချတောင်းပန်ခြင်းဖြစ်တယ်အေးကျမတို့ရဲ့တတ်တာတွေမှာတငယ်ချင်းနဲ့ပေါင်းပြီးတော့သူနဲ့အဆင်မပြေတဲ့အရာတွေရှိနေတယ်ဆိုသင်ဘယ်လိုလုပ်ပေါင်းလို့ရမလဲစမ်းခြင်းပဲဖြစ်နေတယ်ဆိုပေါင်းလို့ရမလားသူသွားခြင်းနဲ့လမ်းတစ်မျိုးတင်သွားခြင်းနဲ့လမ်းတစ်မျိုးဘယ်လိုမှသွ
night club to agent. Then only at the agent Pianamala. Below Nina Mamma Piana. A road Dilove, Payad Guinea Tuare Kamale, Goro Goro Manetta de Yari, Geno Tage me, Geno Quillum me, Geno Atego Sippa, Geno Tema, Matanshine, a Yari Shin, Geno Tauman Bari. Amen. Ilumio, a bit to a sound young Annie, Lumia Puy and dress suit down Biro, Macaune a Yari go, Tage Puy and dress Sana Shire Luri, Piela, and a Yeshua, the Berigo. Minone, a sweet pitchin, eh? So be rotten bane up yet. Yeshu at the barrel rigo, Camino, Tangani, Lare, Yarigo, Pimpia, Melupure. Babiole, Kunarong, Jamarujigere, Chanza Lio Pianjia, Shin Luca, sorry, Shin Johan, Kanye Sanga, Ange Sangama. A Chamuga, Madi, Camiro, Tanai, Chada Miado, a Yarugu, Tino Anga Piatai. Kelo, Jamaroa, do ye a sweet pime, so ye, Bakuya Yamedele. Camero Tangani, Yeshu Jada Miago, Jamaru di Quayame. Wow, hallelujah. Miss Denop say Lojala, Miss Lojala, Jamam di Jamaru Dolly say Lojar. Pablo Lezuro, Jamaru di Lam Mapiang, I know. Camero Tangani, La de Miago, Jamaru di Quayam. Pazamli, Yeshu net alone to worry, Pietedra. Yeshu and Maysui, Pietedra. They ham Payaya Maysui, the gay Pietis, so it, they ham Lamapiang, I know. Tumiare Matire Yarigo ten Tiquin Yaleme. Jamaru Loga Jimali, Luchuria, gentleman than Lubi at the Shinia. Take the Nazi account. Dinine Lupim Lamdi, Honine Pim Lamdi. A Muro Sane Kamarama, gentle Milonia Luri Miaishi. Payanema alone, Loda, a semi Matia, Pajamle. Payane a chamber you win a lonely Lupit. Payata Machaven a lonely lo. Payane chin, you boo jar of pin and chen any arima as I pull a yan ashi jar. Tomorrow alone, my people lo at. Ame, tomorrow bomber to get load them yama, pay they pagine, load them yama, lure a twack on GPC chine, load it a ya yari ha, tea out chine, so you payane a chin, you jing a yiji. And he come, ye sugar, Camiro Tangani, la them yago, tomorrow, pim yama, pite a dredger, payan nozo genet and load it come, I mean geniale. Amen, hallelujah. Amen, Yeshua Pure. Nga Menu in Mesu Pietes, we. Menu at the Taha, Tia Lame. Ameno Alum Popiame. Wow, Yeshua de Beria, Ainyama, Palaudama, Say Chamu Yamle. Sinajiba, Sinajiba. Yeshua Pure, Nga Menu, Talon de Wari Pichene. Menu Nai Atema Dia, Nga Menu Alum Popiame. To the need, Yeshua Gang in Duaroma. Tame. Jimaru, tension of winning or up in Popiame.
တင်လဲပဲအဲ့ဒီအခွင့်အရေးကိုရရှိတော်သူဖြစ်တယ်။တင်လဲပဲဖရာသခင်ထံကနေပြီးတော့ဖရာဖို့ပြတဲ့ revelation တွေကိုရရှိနိုင်တော်သူတွေဖြစ်တယ်။အာမင်။အဲ့ဒီပြန်ယေရှုအခန်းကြီး15အငယ်17မှာဘာပြောလဲဆိုရင်တင်းတို့နိုင်ငါဝမ်းမြောက်စရာအကြောင်းတည်စေခြင်းကလည်းကောင်း။တင်းတို့ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကလည်းကောင်း။ဤစကားကိုတင်းတို့အားငါဟောပြော၏။ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကဖရာနဲ့ကျမတို့ဒီယဉ်နိမ့်မယ်ဆိုရင်ဖရားခင်ထမချိတ်ဆက်တာဒီအကြောင်းရာမမေ့စေခြင်းမူဘာကိုပြောနေတာလဲဆိုရင်စပြစ်နွယ်ပင်အကြောင်းကိုပြောနေတာဖြစ်တယ်ယောဟန်ခန်းကြီး15ကစပြစ်နွယ်ပင်အကြောင်းကိုပြောအကယ်လို့မင်းတင်တော့ငါနိုင်တည်ငါစကားတင်တော့နိုင်တည်တယ်ဆိုရင်တင်တော့ဒီတောင်းချင်သမျှကိုတောင်းရင်ရကြလိမ့်မယ်ဆိုတဲ့အကြောင်းကိုပြောနေတာကနေယေရှုကဘာပြောလဲတင်တော့နိုင်ဝမ်းမြောက်စရာအကြောင်းကပြောတယ်ကျမတို့လေဖရားနဲ့တည်တယ်ဆိုရင်အမြဲတမ်းဝမ်းမြောက်နိုင်လိမ့်မယ်ဒီကကြာဝမ်းမြောက်စရာကိုနေရာတကာမှာလူတွေလိုက်ရှာနေကြတယ်။ခုနပြောသလိုပဲပတ်စံတွေအကုန်ခံပြီးတော့ရှာကြတယ်။ငွေစည်းဝါးမှာရှိမလား၊ night club မှာရှိမလား၊ကောင်မလေးတွေစီမှာရှိမလား၊ကောင်လေးတွေစီမှာရှိမလား၊ရုပ်ရှင်မှာရှိမလား၊ဘယ်နေရာမှာရှိမလဲ။လူတွေကဟိုကောက်ရိုးပုံထဲမှာအရှာသလိုပဲအတကုံမှွပြီးရှာတယ်။တနေရာပြီးတနေရာရှာတယ်။ဒါနဲ့လည်းအလုံးမဖြစ်ဒီအလုံးကောဒါလည်းအလုံးမဖြစ်ဒါရောအမျိုးမျိုးရှာတယ်ပတ်စံတွေလည်းရှိသမျှကုန်နေပြီ။မျက်လုံးတွေလည်းပြူးနေပြီ။လူလည်းလူရုပ်သိမ့်မပေါက်တော့ဒါပေမဲ့လည်းရှာနေသေးပဲဒါပေမဲ့ယေရှုကပြောသင်တို့ရှာနေတဲ့ပျော်ရွှင်ခြင်းကအဲ့ဒီနေရာမှာမရှိငါရဲ့အထဲထဲမှာတည်နေခြင်းမှရှိတယ်။နားလေစေခြင်းနဲ့ခရိယံဖြစ်ခြင်းမှရှိတယ်လို့ပဲမပြောကျွန်တော်တို့သူ့ရဲ့အထဲထဲမှာတည်နေဖို့လိုတယ်။သူ့ရဲ့အထဲထဲမှာတည်ပြီးသူ့နဲ့မိတ္တဟာယရှိတဲ့အတ္တတာဖြစ်ဖို့လိုတယ်။သူ့နဲ့အပြည့်အလန့်စကားပြောတဲ့အတ္တတာမှရှိဖို့လိုတယ်။မိတ်ဆွေကဲ့သို့ဖြစ်တဲ့အတ္တတာမှရှိဖို့လိုတယ်။အဲ့လိုမျိုးသင်ဖြစ်တယ်ဆိုရင်သင်ဟာပျော်ရွှင်တဲ့သူဖြစ်လိမ့်မယ်။သင်ပြောရှင်ချင်းကိုလူတွေကအံ့ဩလိမ့်မယ်ဟာ तू तू ဘာဖြစ်လို့လဲ तू ငါတို့စိတ်လေးတောက်တယ်လို့လဲမတောက်ဘူးငါတို့ရီးစားများတယ်လို့လဲ तू မများဘူး तू ပောက်ကြရတယ်လဲမလို့ဒါပေမဲ့ဘာဖြစ်လို့ तू ပျော်နေတာလဲသူရဲ့အထဲထဲမှာ satisfy ဖြစ်တယ်အထဲထဲမှာပြည့်ဝတယ်လို့ခံစားရဘာကြောင့်မလို့လဲဆိုတော့ तू ဟာ living water ဆိုရယ်တကယ်အသက်ရေကို तू ရထားလို့ဖြစ်တယ်ဖခင်သခင်နဲ့မိသားဟာရဖွဲ့ခြင်းကကျမတို့ကိုပြည့်ပြည့်စုံနဲ့ပျော်ရွှင်ခြင်းကိုရစေတယ်။သင်တို့ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းဟာရိုးရိုးဝမ်းမြောက်ခြင်းမဟုတ်ဘူး။စုံလင်တဲ့ဝမ်းမြောက်ခြင်းဟာဖခင်နဲ့မိသားဟာရဖွဲ့ခြင်းမှရှိရဲ့။အကယ်လို့သင်ဝမ်းမြောက်ခြင်းနဲ့ဆုံးရှုံးနေဒီနေ့မှာကျွန်မသင်ကိုပြန်လဲပြီးတော့ဖိတ်ခေါ်ခြင်းနဲ့ဖခင်သခင်စီကိုပြန်လာပါ။ဖခင်နဲ့ပြန်လဲမိသားဟာရဖွဲ့ပါ။အရင်ကသင်ဆုံးရှုံးသွားတဲ့ဝမ်းမြောက်ခြင်းနဲ့သင်ပြန်လဲပြီးတော့ရရှိလာမှာဖြစ်တယ်။အဲကြောင့်ယေရှုကအဲ့ဒီအပေါ်မှာအခန်းငယ်9:30မှာပြောတယ်။ခမည်းတော်သည်ငါ့ကိုချစ်တော်မူတကယ်သို့ငါသည်သင်တို့ကိုချစ်၏။ငါ၏ချစ်ခြင်းမေတ္တာ၌တည်ကြလော့။ငါသည်ခမည်းတော်၏ပညာတို့ကိုစောင့်ရှောက်၍ခမည်းတော်၏မေတ္တာထဲ၌တည်နေတကယ်သို့သင်တို့သည်ငါပညာတို့ကိုစောင့်ရှောက်လျှင်ငါမေတ္တာ၌တည်နေကြလိမ့်မည်။ဘေးရာကသင်ကိုဝမ်းမြောက်စေရလေသီလား။ဖခင်ရဲ့မေတ္တာထဲမှာသင်ရှိနေတယ်ဆိုတာကိုစိတ်ချခြင်းကသင်မိသားရဖွဲ့တဲ့အခါဖခင်ရဲ့မေတ္တာကိုသင်မြင်လာရမယ်။ဖခင်သခင်တင့်ကိုဘလောက်ထိချစ်လဲ။အဲ့ဒီမေတ္တာထဲမှာသင်တည်ဖို့လိုတယ်။ကျမအရင်တုန်းကဘလို့စက်ကက်လဲဆိုတော့ကိုရောကျမအယမ်းချစ်တယ်။ကျမကိုရောအတွက်ဘာမဆိုလို့ပါမယ်ဆိုပြီးကျမစက်ကက်ခဲ့တယ်။ဒါပေမဲ့ကျမရဲ့မေတ္တာတွေကုန်သွားတဲ့အချိန်ရောက်လာတယ်။အခက်ခဲတွေကြုံတဲ့အခါပြဿနာတွေကြုံတဲ့အခါကိုရောဘာလို့ကိုရောကျမအလောက်အဖိုးခါပေးပြီးချစ်ရမှလဲပြန်ဖြစ်သွားတယ်။ကျမတို့ဘာဖြစ်တက်လားဒီမှာရှိရလူတွေဖြစ်တက်လားဟောကျမတယောက်တည်းဖြစ်တာထင်ပါတယ်เนาะအဲ့တော့ကျမတို့ဒီတစ်ခါတည်းမှာကိုယ့်ကိုယ်အယံမာနကြီးတယ်ဟာငါလှုပ်ချင်တာငါဖယားကိုအလောက်ထိချစ်တာဒါပေမဲ့ပြောပြချင်တယ်ကျမတို့ရဲ့အချစ်ကဖယားရဲ့အချစ်ပုံမှာမတည်ဆောက်ဘူးဆိုရင်ဘယ်တော့မှမခိုင်မြဲဘူးကျမတို့ရဲ့အချစ်ကဖယားသခင်ကျမတို့ကိုဘလောက်ချစ်လဲဆိုတာကိုသိပြီးတည်ဆောက်ဖို့လိုတယ်နေ့တိုင်းမှာဒါကြောင့်ဖယားရဲ့မြစ်တာကိုခံယူဖို့လိုတယ်ငါဖះကိုဘလောက်ချစ်နိုင်လဲဆိုတာကိုမတွက်နဲ့ဖះငါ့ကိုဘလောက်ချစ်လဲဆိုတာတွက်ဖះသခင်ကျမကိုအဲ့လောက်တောင်ချစ်လားဖះသခင်အသက်ပေးလောက်အောင်ချစ်လားဖះသခင်ကျမတို့အရာအလုံးစွန့်လွတ်ပြီးတော့အောင်ချစ်လားကျမရနေသမျှကောင်းကြီးတွေအလုံးကျမကြီးကြီးတဲ့အခါကျမတော်လို့ကောင်းမမဟုတ်ဖះသခင်ပေးလို့ကျမလိုမျိုးကျမတို့တော်တဲ့လူတွေအများကြီးရှိတယ်အခွင့်အရေးပို့ပြီးတော့ရနိုင်ပါတယ်သူတို့ပို့ပြီးဘာသာစကားတွေပို့တတ်တယ်ပို့ပြီး management တွေပို့ပြီးပြောတတ်တယ်ကျမတို့ပို့ပြီးစကားပြောကောင်းတယ်ကျမတို့ပို့ပြီးလူမှုရေးကောင်းတယ်ကျမတို့ပို့တတ်ဒါပေမဲ့ဘာကြောင့်မလို့ကျမကိုဖះသခင်ကောင်းကြီးပေးလဲသူရဲ့ကျေးဇူးတော်ကြောင့်သူရဲ့ချစ်ခြင်းမေတ္တာကြောင့်သူရဲ့ကောင်းမြတ်ခြင်းကြောင့်ဖြစ်တယ်။အာမင်ကျမတို့ဒီသူနဲ့မိတ္တဟာရဖွဲ့ပြီးသူရဲ့မေတ္တာတွေမှာတည်တဲ့အခါမှာကျမတို့ဟာသူ့အတွက်အသက်ရှင်မှုအရင်လွယ်တယ်။
ဘာလို့ကျွန်မပြောနေလဲဆိုအချို့လူတွေကလေခရိယန်တတ်တာကိုကောင်းတဲ့ခရိယန်ဖြစ်ဖို့ရန်အတွက်စူးစမ်းပြီးအသက်ရှင်နေကြလို့ကျွန်တော်ပြောမစူးစမ်းတဲ့အရင်မောသွားလိမ့်မယ်တပြည့်ပြည့်နဲ့ပင်ပန်းလာလိမ့်မယ်တပြည့်ပြည့်နဲ့အတိတ်ပဲမရှိဘူးလို့ခံစားလာရလိမ့်မယ်ဘာလို့ငါဒါတွေလုပ်နေငါဘာလို့ဖိုးခတ်ပေးဖျားတော့ second ဘာလို့ငါဖျားတော့ဖိုးခတ်ပေးပြီးအလူငွေတွေထည့်ရမှာလဲငါပစံနေဘာလို့ယူစင်းရဲသားတွေပေးရမှာဘာလို့စေဖို့တဖို့ဖျားကိုပေးရမှာလဲဘာလို့ဖျားကြောင့်မှငါအစီခံရမှာလဲဘာလို့၃နိုင်ခွဲဆိုလို့ရှင်ဖျားကြောင့် service ကိုငါပါဝင်ရမှာအင်္ဂါနေ့ဆိုလို့ရှင်လည်းည10နိုင်ခွဲမှာတစ်ခေါက်ပါဝင်ရသေးတယ်ဟုတ်ငါရဲ့အချိန်တွေအများကြီးကုန်တယ်ကျမတို့ပြောစရာအကြောင်းရှိတယ်။ဒါမဲ့သင်ဖျားကိုချင့်ရယ်။သင်ဖျားကိုချင့်တဲ့ခရိယန်အသက်တော်စူးစမ်းပြီးကောင်းအောင်အသက်ရှင်တာမဟုတ်တော့။ဖျားကိုချစ်လို့လုပ်တာဖြစ်လာပဲ။ဖျားကိုချစ်ပြီးတော့သင်ရဲ့အထဲကမြစ်တာကနေထွက်လာတဲ့အရာဖြစ်လာပဲ။အဲကြောင့်မလို့ယေရှုကဒီမှာပြောတယ်။ဘာပြောလဲဆိုရင်ငါဒီခမည်းတော်ရဲ့ပြည့်ညတ်တော်ကိုစောင့်ရှောက်၍ခမည်းတော်ရဲ့မြစ်တာထဲမှာတည်နေတယ်။ဘာလို့ကျမတို့ကပြည့်ညတ်တွေကိုစောင့်ရှောက်တာလဲကျမတို့ယေရှုရဲ့မြစ်တာတွေကိုရောက်လာတဲ့အခါပြည့်ညတ်တွေကိုစောင့်ရှောက်တယ်ဆိုတာကပင်မန်းတဲ့အရာမဟုတ်တော့ပြည့်ညတ်တွေကိုစောင့်ရှောက်တယ်ဆိုတဲ့အရာကကျမတို့အတွက်ခက်ခဲတဲ့အရာမဟုတ်တော့မလုပ်ချင်မဲနဲ့ထိန်းချုပ်ပြီးတော့လုပ်ရတဲ့အရာတခုမဟုတ်တော့ကျမတို့ဘာလို့မဆဲလဲသူများကိုဆဲတဲ့အခါဘာလို့ပြန်မဆဲလဲထိန်းချုပ်ထားတာမဟုတ်ဘူးဖះဘုံတော့ရှုံချစရာဖြစ်မှာမလို့မလုပ်တာဟုတ်လားဘာကြောင့်မလို့ကျမတို့ဖះကြောင့်တက်လဲဖះကိုချစ်လို့ဖះနဲ့နီးနိုင်သမျှနီးအောင်လာတာဖြစ်တယ်ဘာလို့မကောင်းတာတွေမလုပ်တာလဲဖះနဲ့ဝေးမှဆိုးလို့ဖះသခင်ကမကောင်းတာတွေမကြိုက်ဘူးအကယ်လို့ငါလှုပ်လိုက်ရင်ဖះရဲ့မျက်မှောက်တော်နဲ့ငါနဲ့ဝေးသွားလိမ့်မယ်ငါအဲ့ဒါကြောင့်မလို့မလုပ်တာပညာတော်တွေစောင့်ထိန်းတာပင်မန်းတဲ့အရာမဟုတ်တော့သင်ချစ်လို့လုပ်ရင်ပညာတွေကိုသင်ဟာစောင့်ထိန်းနိုင်လာလိမ့်မယ်။အဲကြောင့်မို့ယေရှုကပြောတယ်သင်တို့ဒီငါပညာတွေကိုစောင့်ရှောက်လေငါဤမေတ္တာ၌တည်နေကြလိမ့်မယ်။ဟာလေလုယာ။ကျွန်မဒီယောဟန်7:34 35 36 39ကြည့်တဲ့အခါယေရှုကျွန်မတို့ကိုအသက်ရှင်စေခြင်းနဲ့ခရိယံအသက်တာဆိုတာပင်မန်းတဲ့ခရိယံအသက်တာမဟုတ်သူနဲ့တလုံးတဝရဲဖြစ်ပြီးတော့သူ့ရဲ့အထဲကနေစီးထွက်လာတဲ့မြည်ရည်ထဲမှာအတူတူကစီးနှင်းလိုက်ပါခြင်းဖြစ်တယ်။သူ့ရဲ့အထဲကနေထွက်လာတဲ့မြစ်တာထဲမှာလှုပ်ရှားသွားလာခြင်းဖြစ်တယ်။အဲ့ဒီအရာကကျမတို့အတွက်ပင်မန်းတာမဟုတ်တော့ပဲအဖိုးခတ်ပေးရရင်တောင်မှသင်ဟာပျော်နေနိုင်မှာဖြစ်တယ်။ပြီးပြည့်စုံနဲ့ဝမ်းမြောက်ခြင်းဟာသင်ရဲ့အထဲမှာရှိနေလိမ့်မယ်။Hallelujah. ယေရှုခရစ်တော်ကခမီးတော်ကိုဘယ်လောက်ထိချစ်လဲ။သူ့ရဲ့အသက်ကိုပေးတဲ့အထိချစ်တယ်။ဒါကြောင့်မလို့ဖခင်ရဲ့စကားကိုသူနားထောင်နေ။ဖခင်စကားကိုအသက်ပေးတဲ့အထိသူနားထောင်ခဲ့တယ်။ဟေးယေရှုကပြောတယ်။သင်တို့ဒီလေငါမြစ်တာထဲမှာတည်တယ်ဆိုရင်အဲ့လိုပဲနားထောင်နိုင်လိမ့်မယ်။ဟမေးရမယ်မေးကောငါဘယ်လောက်နားထောင်နေလဲဆိုတော့ငါဘယ်လောက်ဖခင်ကိုချစ်လဲ။ဖခင်ငါကိုဘယ်လောက်ထိချစ်လဲ။အဲ့ဒီထဲမှာကျွန်တော်တို့သွားနေသလားအာမင်ဟာလေလုယာအစဉ်ပြေသေးလားโอเคဒါဆိုရင်အပေါ်ကအခန်းငယ်၈ကိုကျွန်မကြည့်စီခြင်းနဲ့သင်တို့ဒီများစွာသောအသီးကိုတီးသောအဖြစ်ငါခမီးတော်ဒီဘုံထင်ရှားတော်မူ၍သင်တို့ဒီလေငါဤတပည့်မှန်ကြလိမ့်မည်အယေရှုပြောတယ်သင်တို့ဟာငါထဲ၌တည်မယ်ဆိုရင်ဘာဖြစ်မဲတဲ့လေများစွာသောအသီးကိုတီးလိမ့်မယ်ဝေါကျမတို့ကများစွာသောအသီးတီးခြင်းကဖရားရဲ့ဘုံထင်ရှားမယ်လို့ပြောထားတယ်ငါတပည့်မှန်လိမ့်မယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီအသီးတီးဖို့အတွက်ကိုယ့်အကိုစူးစမ်းပါလို့ယေရှုမပြောဒါလေလူတွေတော်တော်များများကအသီးတီးတဲ့အသက်တာဖြစ်ဖို့ရတဲ့အရန်စူးစမ်းကြတယ်အဲ့မေယေရှုကဘာလို့ခိုင်းလဲသူ့ရဲ့အထဲထဲမှာတီးခိုင်းတယ် in the mercy ငါနဲ့ယဉ်ဒီကျွမ်းဝင်မှုကိုယူပါငါနဲ့မိသဟာယဖွဲ့ပါ hallelujah ငါနဲ့မိတ်ဆွေကဲ့သို့တွာလာပါငါအထဲမှာတီးပါဒါဆိုရင်သင်ဟာအသီးသီးတဲ့အသက်တာဖြစ်လာလိမ့်မယ်ဒီတည်းရဲ့လူတွေအားလုံးကျမတို့ရဲ့မိသဟာယဖွဲ့ခြင်းကိုတိုးမြင့်လာလေလေကျမတို့ရဲ့အသီးသီးခြင်းကတိုးပွားလာလေလေပဲဖြစ်တယ်အာမင်အဲ့ဖျားသခင်ပေါ်ပြတဲ့အရာတွေကိုကျမတို့လုပ်တဲ့အခါမှာအဲ့ဒါတွေကတကယ် main major တွေဖြစ်နေတယ်တကယ်အဓိကကြပြီးတော့ဖျားအလုတ်လုံးမဲ့အရာတွေဖြစ်နေတယ်ဘာလဲတူလဲဆိုဖိလိပ္ပုကတရက်ကြတော့ဖျားသခင်သူကဧဝံဂေလိဟောဖို့အတွက်တနေရာကိုသူသွားနေပြီမြေဖျားရဲ့ဝိညာဉ်တော်ကသူ့ကိုတနေရာကိုခေါ်သွားတယ်အကြီးကျယ်သူပြေးပြီးတော့ယထာတစ်ခုနောက်ကိုလိုက်ရတယ်အလွယ်တဲ့ကိစ္စတော့မဟုတ်ဘူးဟုတ်လားတပိမဲရဲ့ယထာပေါ်မှာဘာလို့ရှိနေလဲဆိုအေသီယိုပီအမတ်အဲ့အမတ်ကဖြစ်ချင်တော့သူက
ဧဝံဂေလိကိုအရန်စိတ်ဝင်စားနေတဲ့အချိန်ကျမ်းစာကိုဖတ်ပြီးတော့နော်ဟေရှာရဲ့ကျမ်းစာငါနားမလည်ဘူးကွာဘာလို့ပြောတာငါနားလေခြင်းလိုက်တာအဲ့ဒီအချိန်မှာ in the quaddi နော်ဆရာဇော်လေးအောင်နဲ့စကားနဲ့ပြောရမယ်ဆို in the quaddi ဘယ်သူရောက်လာလဲဆိုတော့ဖိလိပ္ပုရောက်လာတယ်အဲ့ဒီမှာတရားဟောတဲ့အခါနော်သူကေတင်ချင်းလက်ခံပြီးတော့ချက်ချင်းဗတိဇံအောင်ပေးခိုင်းတယ်ပရိဇံပေးလေပေးပြောဖိလိပ္ပုကဘာဖြစ်လဲဆိုတော့အဲ့နေရာနေပျောက်ပြီးအခြားတနေရာမှာတော့ပေါ်တယ်ပေါ်တဲ့နေရာမှာလည်းသူဟာအဲဝင်ကလေးကိုကြီးစွာသောနမိတ်လက္ခဏာတွေနဲ့ဟောပြောခွင့်ရတယ်ဝေါအဲ့တနေ့တည်းမှာပဲဖိလိပ္ပုဟာကြီးမားတဲ့အမှုတွေကိုလုပ်နိုင်ခဲ့တာဖြစ်တယ်တနေရာမှာပျောက်သွားပြီးတနေရာမှာပေါ်တဲ့နမိတ်လက္ခဏာယထာနဲ့အတူတူလူဟာရှင်ပြီးတော့ပြေးနိုင်နေဆိုတာဒါနမိတ်လက္ခဏာဖြစ်တယ်အလွန်လျင်မြန်ခြင်းဖြစ်တယ်မြင်းတဲ့လူကဘလို့မှပြိုင်ပြီးပြေးလို့မရဘူးဟုတ်လားမြင်းတဲ့လူကအတူတူပြိုင်ပြေးနိုင်နေဆိုကြတဲ့က supernatural နော် fast ပေါ့နော်ဟုတ်လားဟိုဒီခင်မဆိုပါလေ flash လာပါလေနော်အေးသူတို့လိုမျိုးပေါ့ဟုတ်လားအကြီးကြီးပြေးနိုင်တယ်နမိတ်လက္ခဏာလေးသူခံစားတယ်အဲ့ဒီပြင်အေသီယိုပီအမက်လေးကေတင်ချင်းရတယ်အဲ့ဒီအပြင်သူတွားပြီးဟောတဲ့မြို့မှာလေအေဝင်ဂေလိတရားကလွန်ချေပြန့်ရတဲ့အခွင့်ကိုရတယ်ဘလောက်တောင်အသီးသီးလဲဒါပေမဲ့ဘာကြောင့်ဖြစ်လဲဝိညာဉ်တော်သူ့ကိုနှိုးစော်တဲ့အတိုင်းတွားလို့ဝိညာဉ်တော်နှိုးစော်တဲ့အတိုင်းမတွားဘဲနဲ့ဝိညာဉ်တော်နဲ့သူအချိန်မယူဘဲနဲ့သူလှုပ်ဆောင်နေမယ်ဆိုရင်ဒီလောက်ထိအသီးသီးခြင်းမှတည်မှာဒီကျမတို့ရဲ့အသက်တာဟာဖရာသခင်ဖြစ်စေခြင်းတဲ့အသက်တာအသီးသီးတဲ့အသက်တာတိုးပွားခြင်းရှိတဲ့အသက်တာပြောပါငါနေ့တိုင်းမှာတိုးပွားမယ်။ဘာလို့လဲဆိုတော့ငါဖရာရဲ့အထဲမှာရှိနေတဲ့အတွက်ကြောင့်ဟာလေလုယာအာမင်အဲ့လိုပြောလို့များများပြီးတာကိုပဲပြောချင်တာမဟုတ်များများလည်းပြီးကောင်းပြီးနိုင်တယ်ဥမာခုနလိုဖိလိပ္ပုလိုဟုတ်လားအများကြီးပြီးသွားတယ်ဒါပေမဲ့တခုနားလေစေခြင်းတယ်အချို့လူတွေက talents ရှိတဲ့အတွက်အလုပ်အများကြီးပြီးတယ်ဒါပေမဲ့လေအလုတ်များများပြီးပြီမဲ့ဖခင်အလိုတော်ပြည့်စုံတာတော့မဟုတ်အဲ့တော့အဲ့ဒါသတိထားဖို့လိုတယ်ကျွန်တော်တို့ခရိယန်သတ္တမှာအလုတ်အများကြီးပြီးတိုင်းဖခင်အလိုတော်ပြည့်စုံတာမဟုတ်ဘာကြောင့်လဲဆိုရင်ဥပမာကျွန်မအတွက်လုတ်ပေးပြီမဲ့ကျွန်မအလိုရှိတဲ့အရာဖြစ်ချင်မှာဖြစ်မှာကျွန်မက black coffee မကြိုက်ဒါပေမဲ့ကျွန်မအတွက်ဟာဆရာမအတွက် coffee ဆိုပြီးလုတ်ပေးတယ်ဒါပေမဲ့ကျွန်မမတောက်တာအဲ့ဒါတခါတည်းမှာကျမတို့လေဖရာသခင်ကိုရောအတွက်ကျွန်တော်လုတ်ပေးတာနော်ကျွန်တော်ဘလောက်တောင်ချွေးထွက်တာနော်ဘလောက်တောင်ပင်မန်းတာနော်ဒါပေမဲ့ကျမတို့ဖရာသခင်လုတ်ခိုင်းလို့လားဖရာမာတာလိုမျိုးဖြစ်နေတာဖရာတို့ကျမလုတ်ပေးတာအမေယေရှုကပြောတယ်မင်းတခုလုတ်သေးတယ်ကောင်းတဲ့အဖို့မင်းမယွေဘူးမဟုတ်တာသွားလုတ်ဘူးဒီလိုကျမတို့အလုံးရှုပ်နေတိုင်းကောင်းတာမဟုတ်ပင်မန်းနေတိုင်းဖရာကျေနပ်နေတာမဟုတ်အဲ့ဘာလို့ရမလဲ။သူနဲ့မိသားဟာရဖွဲ့ချင်တယ်လို့လာရမယ်။ဖခင်နဲ့မိသားဟာသင်ဖွဲ့လေလေ။ဖခင်ရဲ့အလိုတော်သင်နားလေလေ။အဲ့တော့ကျွန်မအားပေးပြရစေ။ကျွန်မဒီမှာလေ volunteer တွေဆရာဆရာမတွေအမှုတော်ဆောင်တွေအများကြီးရှိတယ်။ online ကကြည့်ရှုနေတဲ့တွေတွေမှာလေဖခင်ကိုအရန်ချစ်တဲ့လူတွေရှိတယ်။အားပေးပြရစေ။ဖခင်နဲ့အချိန်မယူနိုင်လောက်အောင်အလုံးမရှုပ်ပါနဲ့။ကျွန်မအရန်အလုံးများတဲ့လူတယောက်ပါ။ကျွန်မကြောင်းချိန်အပြည့်ရှိရယ်။သင်းတော်ရှိရယ်။ကျမကလှုပ်ရှားအများကြီးရှိတယ်။ဒါပေမဲ့ကျမဖះနဲ့အချိန်မယူနိုင်တော့ဘယ်တော့မှကိုယ့်ကိုယ်အလုံးမများ။အလုံးများနေတော့ဖះသခင်ကိုကျမအချိန်ပေးရယ်။အာမင်။အဲ့တော့ကျမတို့ဘာလို့ရမလဲ။တီဆောက်ရမယ်အဲ့ဒီအသက်တာ။ဟုတ်ပါတရက်ထင်းနေတော့အဲ့ဒီအသက်တာကိုချက်ချင်းသွားနိုင်မှသွားနိုင်ခြင်းလိမ့်မယ်။ဒါပေမဲ့အဲ့ဒီအသက်တာကိုတီဆောက်ရမယ်။ပို့ပြီးတော့နေ့တိုင်းမှာတိုးဝင်ရမယ်။ hallelujah အဲ့ဒါသင်ရဲ့major majority အချိန်ကိုပေးနိုင်တဲ့အရာဖြစ်ပါစေ hallelujah ဘာဖြစ်လို့လဲဖခင်ရဲ့အလိုတော်ကိုဆောင်ခြင်းကပဲတင်းရင်တတ်တာအသီးများစွာတီးခြင်းဖြစ်တယ်ပြောမအောင်ငါအသီးများစွာတီးတာဖခင်ရဲ့အလိုတော်ဆောင်ခြင်းကြောင့်ဖြစ်တယ်အာမင်ဖခင်ရဲ့အလိုတော်မဆောင်မဲနဲ့ကျွန်မတို့အလိုအများကြီးပြီးတာကိုဖခင်ကအသီးအများကြီးတီးတယ်လို့ပြောမှာမဟုတ် hallelujahနောက်တစ်ခုသွားခြင်းနဲ့အဲ့တော့ဒီကတော့အခန်းကြီး7ရောက်လာပြီခုနကတော့ကျမတို့ယောဟန်အခန်းကြီး15အနေကြည့်ရဲအခုအခန်းကြီး7ကျမကြည့်စီခြင်းနဲ့အဲ့တော့ကျမဖြစ်နိုင်တော့အိမ်ပြန်ပြီးတော့ဖတ်ပါ73 74 75 76 79မှာယေရှုဟာသူနဲ့တလုံးတဝရဖြစ်ခြင်းအကြောင်းအဓိကပြောထားတယ်သူကားတိုင်းမတက်ခင်မှာသူမိမ့်မာခဲ့တဲ့စကားဖြစ်တဲ့တော့တိတ်ကိုအရေးကြီးရဲတပည့်တော်တွေကိုပြောတာဖြစ်တယ်ဒီမှာရှိနေညီကိုမောင်မတွေလိုလူတွေကိုပြောတာဖြစ်တယ်အဲ့ဒီအခန်းကြီး7မှာထူထူတော့အဖို့လို့ငါသာ
ခန်းကြီးဆက်ကအငယ်20နဲ့30မှာထို့သူတို့အဖို့လုံငါသာကျွန်တော်ဆူတောင်းဒီမဟုတ်ပါသူတို့ဟောပြောခြင်းအဖြစ်ကျွန်တော်ကိုယုံကြည်သောသူတို့အဖို့ကိုလည်းဆူတောင်းပါ၏ကိုတို့ဒီကျွန်တော်ကိုဆေလွတ်တော်မူသည်ကိုလောကီသားတို့ဒီယုံကြည်ကြမည်အကြောင်းထို့သူအပေါင်းတို့ဒီတလုံးတဝရဖြစ်လျက်အဖ ကိုယ်တို့ဒီကျွန်တော်၌ရှိတော်မူ၍ကျွန်တော်ဒီလေကိုယ်တော်၌ရှိတဲ့ကဲ့သို့ထို့သူအပေါင်းတို့ဒီငါတို့၌တလုံးတဝရဖြစ်စေခြင်းဟာဆူတောင်းပါ၏အာမင်အဲ့ဒီမှာဖခင်ယေရှုကတိတိကျကျပြောတယ်သူလိုချင်တဲ့အရာကိုပြောတယ်အဲ့ဒါကဘာလဲဆိုရင်ကိုအဖကိုတော်ဒီကျွန်တော်၌ရှိနေတဲ့ကဲ့သို့ယေရှုရဲ့အထက်မှာခမီးတော်ဘယ်လိုရှိမယ်လို့ထင်လဲအပြည့်အဝရှိတာပေါ့ အပြည့်အဝဖြစ်ုံနေတာမကဘူးတောက်လောင်စွာနဲ့ရှိနေတာပေါ့ဟုတ်လားယေရှုကယေရှုကိုခမီးတော်တဝက်တပြက်ပဲချစ်တာတော့မဟုတ်ဘူးနည်းနည်းလေးချစ်တာမဟုတ်ဘူးယေရှုနဲ့သူ့ရဲ့ဝိညာဉ်ကိုတပိုင်းတစားပဲသွန်လောင်ထားတာမဟုတ်ဘူးယေရှုနဲ့ခမီးတော်ရဲ့အတူရှိခြင်းကိုမြင်အောင်ကြည့်ပါတလုံးတဝရဖြစ်တယ် everything of Jesus is Father God everything of Father God is Jesus ဟုတ်တယ်မလားယေရှုရှိသမျှခမီးတော်ရဖြစ်ရှိခမီးတော်ရှိသမျှယေရှုရဲ့အရာဖြစ်တယ်တလုံးတဝရဖြစ်တယ်အဲ့အဲ့ဒီလိုမျိုးဖြစ်တယ်လို့ပဲထို့သူအပေါင်းတို့ဒီကျွန်တော်တို့၌တလုံးတဝရဖြစ်စေခြင်းက everything of us is with Jesus ယေရှု ਨੇ ကျမတို့ရဲ့ရှိရှိသမျှတလုံးတဝရဖြစ်ပြီယေရှုရဲ့တပိုင်းတစားပဲမဟုတ်ဘူးခမီးတော်ရဲ့တပိုင်းတစားပဲမဟုတ်သူရဲ့ ရှိရှိသမျှဟာကျမတို့နဲ့အတူတူဖြစ်ဖို့ရန်အတွက်ယေရှုကဆူတောင်းတယ်ယေရှုကဆူတောင်းတယ်သင်ဆူတောင်းမတောင်းတော့မသိဘူးယေရှုကဆူတောင်းတယ်အဲ့လိုဖြစ်ဖို့ဟာလေလုယာ why ဘာကြောင့်လဲအပေါ်မှာပြောတယ်သူတို့အတွက်ပဲမဟုတ်ဘူးစာရာအီးအတွက်ပဲမဟုတ်စာရာအီးဟောပြောခြင်းအပြင်ပြောင်းလဲမယ့်လူတွေအတွက်ဖြစ်တယ် ဘာကြောင့်လဲကျမတို့ဒီသူနဲ့တလုံးတဝရဖြစ်တဲ့အခါမှာသူရဲ့နှလုံးသားကျမတို့ရဲ့နှလုံးသားဖြစ်လာတယ်။မိတ်ဆွေတင်တိလားသင်ဖရားနဲ့မိတ္တဟာယာရှိလာလေလေသင်ဟာဖရားအတွက်တောက်လောင်လာလေလေဖြစ်တယ်။အဲ့ဒါသင်တောက်လောင်ခြင်းမဟုတ်တော့သင်ရဲ့နှလုံးသားမို့ဖရားရဲ့နှလုံးသားဖြစ်တယ်။ဖရားရဲ့နှလုံးသားသင်နဲ့တလုံးတဝရရှိလာတာ။ကျမကိုကျမအမှုတော်ဆောင်ဖြစ်လာမယ်လို့ဘယ်တော့မှမထင်ခဲ့
ါနဲ့လုံးဝကျွန်မမဖြစ်ချင်ဘူးဘာလို့လဲဆိုကျွန်မတင်းအောင်ဆရာကြီးကြည့်အယံတနာတယ်ပြုံးပြီးတော့လူတွေကိုနှုတ်ဆက်ရတယ်သူပြုံးခြင်းလားမပြုံးခြင်းလားမသိပါဘူးနော်အာနာပြီးသူနှုတ်ဆက်ကျွန်မအဲ့လိုလူတယောက်ကိုလေ control လုပ်ထားပြီးတော့ဟလာမလုတ်ချင်မဲ့လုတ်ရတဲ့အလုတ်မျိုးလုတ်ခိုင်းတာကျွန်မလုံးဝမကြိုက်ဘူးအတူကြည့်ပြီးကျွန်မအယံတနာတယ်သူလုတ်ကိုလုတ်ချင်ရလားမသိဘူးနော်ငါဆိုရင်တော့လှုပ်ချင်မှာမဟုတ်ဘူး။ဘာဖြစ်လို့လဲငါနဲ့လည်းအမျိုးမတော်တဲ့လူတွေကိုတော့ငါနှစ်လောက်ကြီးပြောမိကျွန်မတို့အဲ့ခင်မတင်းအောင်ဆရာတွေကဖះเจ้าရဲ့ခြံဝင်းဝါမှာလူတိုင်းကိုနှုတ်ဆက်အဲ့တော့ကိုရိုနာဗိုင်းရပ်စ်လည်းမရှိဘူးဆိုတော့အလုံးလက်ဆွဲပြီးနှုတ်ဆက်စဉ်းစားကြည့်အသင်းသားထောင်တဲ့ခြေကိုအဲ့လိုသာနှုတ်ဆက်မယ်ဆိုရင်ပြီးတော့ကလေးတွေကအစနှုတ်ဆက်တယ်အဲ့ဒီတင်းအောင်ဆရာအိမ်သွားလေလို့ရှင်စုပ်ပြက်ပြီးတော့ဟာတလောက်လုံးလူတွေအများကြီးသူကြည့်ရဆုပ်ဆုပ်ပြက်ပြက်နဲ့သူနေရတာလုံးဝမဖြစ်ချင်အမှုတော်ဆောင်ဆိုတာကျမတို့လုံးဝမဖြစ်ချင်တဲ့ရအဲကြောင့်ဖះောက်တေချာပြောတယ်ကျမကိုရောင်ပြီးတော့မခေါ်နဲ့ဖះသခင်ကိုကျမအကြီးကျယ်တောင်းဆိုခဲ့တယ်တတကယ်ပြောတာပါဖះเจ้าမှာကျမတင်းအောင်ဆရာတရားဟောတဲ့ချိန်မှာလူတွေအားလုံးအိတ်တာကိုကြည့်ပြီးကျမအယမ်းမဖြစ်ချင်ဘူးတရားဟောဆရာလုံးဝမဖြစ်ချင်ခဲ့ဘူးလူတွေကိုလည်းတနာတယ်ဟိုးတဲ့လူလည်းကျမတကယ်တနာတယ်အသက်ကြီးကြီးအဖိုးကြီးကတခါတည်းဟိုးတဲ့အလုံးတညီတညွတ်တည်းအိတ်တယ်သူပြောတာဘယ်သူမှနားမထောင်အဲ့လိုလူမျိုးတော့ကျမကိုဘယ်တော့မှဖြစ်ခွင့်မပေးပါနဲ့ကျမတကယ်တောင်းဆိုခဲ့တယ်ကျမပြီးတော့လူတွေကိုလည်းမချစ်နိုင်လူတွေမှားတဲ့အကြောင်းမြင်ကျမအပြစ်ပဲပြောချင်တယ်အဲ့လိုလူမျိုးဖြစ်တယ်အဲ့ဒါကျမရဲ့သဘာဝလူသဘာဝအဲ့ကြောင့်တင်းနေကျမဘာမှမထူးဘူးဖြစ်တယ်ဟာလေလုယာဒါပေမဲ့ကျမယေရှုကိုကယ်တင်ပိုင်ရှင်ဖြစ်ကျမရလာတဲ့အခါကျမစားပြီးဖခင်နဲ့မိသားအားဖွဲ့လာတဲ့အခါသူ့ရဲ့နှလုံးသားကျမရဲ့အထဲကိုရောက်လာတဲ့အခါကျမသူချစ်တဲ့လူတွေမချစ်ဘဲနဲ့မနေနိုင်တော့လူတွေကိုမပြုံးပြဘဲနဲ့မနေနိုင်တော့ပြုံးပြရဲဆိုမိုးတဲ့အရာလို့ကျမမခံစားလာတော့ဟာလေလုယာပစံဆိုတော့မတွက်မိတော့ငါတို့ဘယ်လောက်ကြံမလဲငါတို့ဒါပေးလိုက်ကုန်သွားမှာကျမအမှုတော်စားဆောင်တော့ကလေ
ကျမရတဲ့ love gift ကကျမရဲ့ကားခါတော့မကြည်ဘူးဖြစ်တာကျမသွားပြီးအမှုဆောင်တဲ့နေရာကားခါတော့မကြည်အိမ်မှာနေတိုင်းမှာဘာပဲစားလဲဆိုကစွန်းရွက်နဲ့ sausage ပဲအဲ့ဒါကျမရဲ့အကောင်းဆုံးညစာဖြစ်တယ်အဲ့တော့ရဲဝန်နေစရာအကြောင်းနေခဏခဏပြန်မပြောချင်အောင်နော်ဒါပေမဲ့အရန်ခတ်တယ်အိမ်လာခတယ်နောက်ကြမှာပြီးနိုင်တယ်အခက်ခဲတယ်အများကြီးကြောဒါပေမဲ့လေကျမဘာလို့လဲမသိအရန်ပြောတယ်အရန်ပြောအမှုဆောင်ရတာကိုပြောဘာလို့လဲဆိုကျမသိတယ်ဖခင်ရဲ့နှလုံးသားကြောင့်ဖြစ်တယ်ဖခင်ရဲ့နှလုံးသားကျမတို့ထဲရောက်လာတဲ့အခါ you are burning for God ဖခင်တော့မလောင်မင်းနဲ့တမနေနိုင်တော့ဘူးဖြစ်တယ်Hallelujah. Hey, အဲ့ဒါဘာနေလာတာလဲ? Intimacy. ဖခင်နဲ့တဲ့အကျိုးဝင်ခြင်းနေလာတာ။အရင်ခတ်တဲ့လူတွေနဲ့ကျမတွေ့ဘူးတယ်။အယက်သမားတွေလည်းကျမတွေ့ဘူးတယ်။ကျမကိုမကောင်းပြောတဲ့လူတွေ၊ကျမမျက်နှာချင်းဆိုင်လာပြောတဲ့လူတွေ။လက်ညှိုးထိုးပြီးတော့ဝေဖန်ဆွဆွဲတဲ့လူတွေ။အများကြီးရှိ။ဒါပေမဲ့မိတ်ဆွေသိလား။ကျမအဲ့လူတွေခွင့်လွှတ်နိုင်တယ်။ဘာကြောင့်လဲ?ဖခင်သခင်ရဲ့မြစ်တာကြောင့်ဖြစ်တယ်။အဲ့လူချို့တွေကပြောတယ်အမှုတော်ဆောင်အရန်ခတ်တယ်ဖခင်တို့အသက်ရှင်ရတာအရန်ခတ်တယ်ကျမထင်ပါတယ်သူတို့ဟာသူတို့ရဲ့နှလုံးသားနဲ့ချစ်နိုင်ဖို့ကြိုးစားနေလို့သူတို့နှလုံးသားနဲ့အမှုတော်ဆောင်နိုင်ဖို့ကြိုးစားနေလို့ဖြစ်တယ်ကိုယ့်ရဲ့နှလုံးသားနဲ့ဆိုဘယ်တော့မှဖခင်တခင်အတွက်အသက်ရှင်နိုင်လို့မရခတ်လိမ့်မယ်ခတ်လိမ့်ဘာလို့ဆိုကျမတို့နှလုံးသားအဲ့လောက်မကြည်ဘူးဖြစ်တယ်ကျမတို့ရဲ့ဇာတိနှလုံးသားအမြဲတမ်းအတ္တကြီးတယ်ကျမတို့ရဲ့ဇာတိနှလုံးသားအမြဲတမ်းကိုယ့်အဖို့ကိုပဲတွက်တယ်အဲ့နှလုံးသားနဲ့အမှုတော်ဆောင်ရင်အရန်ခတ်တယ်။ဒါပေမဲ့ယေရှုပြောတဲ့နှလုံးသားအဲ့လိုမဟုတ်ဘူး။ယေရှုကဘာပြောလဲဆိုရင်ကျွန်ုပ်နဲ့ကိုတော်အတူတူရှိတယ်လို့သူတို့ကျွန်ုပ်နဲ့အတူတူရှိစေချင်တယ်။ဘာကြောင့်လဲ?သူတို့အကျိုးအတွက်ပဲမဟုတ်ဘူး။သူတို့အားဖြင့်ပြောင်းလဲမယ့်သူတွေအတွက်ဖြစ်ပါတယ်။သူတို့ဟာအဲ့နှလုံးသားကိုယားလာတဲ့အခါလောကကလူတွေကိုမြင်တဲ့အမြင်ပြောင်းလဲလာမယ်။လူတွေကိုချစ်နိုင်လာမယ်။ Hallelujah. Hallelujah. မိတ်ဆွေကျွန်မတကယ်ယုံကြည်ရဲ့ပေတရုတို့ပေါ်လူတို့သူတို့ရဲ့နာကျင်ခြင်းသူတို့ထောင်ချခံရတဲ့ရိုက်နှက်ခံဒါပေမဲ့ဘာကြောင့်မလို့သူတို့ခရစ်တော်ကိုမစွန့်တာလဲဘာကြောင့်သူတို့အမှုတော်ကိုမစွန့်တာလဲဘာကြောင့်သူတို့ဆက်လက်ပြီးနောက်ဆုံး second အထိခရစ်တော်ရဲ့နာမအတွက်အသက်ရှင်နိုင်တာလဲသူတို့အထေးထဲမှာဖခင်ရဲ့နှလုံးသားရသွားလို့ဖြစ်တယ်ဆိုတဲ့အဲ့ဒီနှလုံးသားရသွားရင်ဘယ်လောက်ခက်ပါစေတင်းတော့ဘာမှကိစ္စမရှိတော့အဲ့တော့အနာဂတ်တော့စိတ်မပူပါနဲ့လောကကြီးခက်လာမလားဘာလို့ဆိုးလာမလဲဆိုးကျင်တာဆိုတင်ဖခင်နဲ့အတူရှင်တင်အားလုံးရင်ဆိုင်နိုင်လိမ့်မယ်ဟာလေလုယာဘာလို့လဲတင်တယ်မဖခင်ရဲ့နှလုံးသားရှိနေတာဖြစ်တဲ့အတွက် right perspective ဖြစ်လိမ့်မယ်မှန်ကန်စွာတင်မြင်နိုင်လိမ့်မယ်မှန်ကန်စွာတင်ပြုတ်နိုင်လိမ့်မယ်မှန်ကန်စွာတင်ဆုံးဖြတ်ချက်ချနိုင်လိမ့်မယ်တင်တော့သူများအတွက်ခတ်တာတွေအားလုံးကလွယ်လိမ့်မယ်သူများမလုံနိုင်တာတွေအားလုံးတင်လုံနိုင်လိမ့်မယ်ဟာလေလုယာယေရှုကောင်းကင်တက်ကြွသွားပြီခုချိန်မှာယေရှုမရှိတော့ယေရှုရဲ့နှလုံးသားကိုလောကသားတွေဘလို့မြင်နိုင်မှာလဲတင့်ကြည်ချင်းအဖြစ်မြင်မှာဖြစ်တယ်တစ်ခေါက်ကကျမတို့အတင်းတော်ကဆရာဂျောရှွာရဲ့အဖွဲ့တွေဧဝံဂေလိသွားဟောတယ်စုံငိုင်းဘလို့မှာသွားဟောတဲ့အခါမိုးရေတွေထဲမှာသူတို့ကသွားဟောကြလူငယ်တွေပေါ့နော်အဲ့နဲ့ဆက်ယုံတစ်ခုသွားတော့ဆက်ယုံကလူတွေသူတို့ကြည်တော့ကိုအကိုယေရှုချစ်တယ်နော်ကျွန်တော်တို့အဲ့ဒီအကြောင်းလာပြောတာပါလို့ပြောတဲ့အခါဟိုဆက်ယုံကလူတွေကဘာပြောလဲဆိုယေရှုကျွန်တော်တို့ကိုချစ်လားမချစ်လားတော့မသိဘူးအကိုတို့ကျွန်တော်တို့ကိုချစ်တာတော့တကယ်ခံစားရတယ်ဟာလေလုယာဘာလို့မိုးရေထဲမှာနော်ကျွတ်စုံလေးတွေလိုပဲလာပြီးပြောတာလဲနော်ဟိုကိုအကျိုးတော့တခုမှမပါဘူးအလွန်ငွေထည့်ပါလဲပြောတာမဟုတ်ဘူးခရစ်တော်အကြောင်းပြောပြရင်သင်ကယ်တင်ခြင်းရဖို့သင်တည်ရင်ကောင်းခင်သွားဖို့ဆိုတော့လူတွေကလုံးဝဖခင်ရဲ့မြစ်တောင်ခံစားရတာဖြစ်တယ်။အာမင်။ဒါတွေကျမတို့ဝေကြည့်တဲ့အခါမှာဖခင်ဘယ်လောက်ချစ်တယ်လဲဆိုတာလူတွေမြင်လာမှာ။ဖခင်ဘယ်လောက်တောင်မှလူတွေကိုကျေးဇူးပြုတယ်လဲဆိုတာကျမတို့ကိုကြည်ချင်းအပြင်တွေ့ရမှာဖြစ်တယ်။အာမင်။အဲ့တော့ကျမတို့အဲ့ဒီမြစ်တာထဲမှာအသက်ရှင်မှုလို့တယ်။ကျမတို့ကသူ့နဲ့မိသားအားဖွဲ့ခြင်းအပြင်သူ့နဲ့တလုံးတဝရဖြစ်ခြင်းအပြင်အသက်ရှင်မှုရန်အတွက်လို့တယ်။ဟဲ့ကျွန်တော်ဖခင်ရဲ့မျက်မှောက်တော်ထဲမှာအချင်းယူတဲ့အခါမိတ်ဆွေတင်တကယ်ခံစားရမှာပါ။တဲ့နှလုံးသားနူးညံ့လာတယ်။တဲ့နှလုံးသားကဖခင်သခင်တို့ပို့ပြီးအသက်ရှင်လာတယ်။တဲ့နှလုံးသားကပို့ပြီးမီးနဲ့ပြည်လာတယ်။အဲ့ဒီမီးကဘာလဲ။ဖခင်သခင်ကိုရောဘုံကိုကျွန်တော်ထင်ရှားစေချင်တယ်။တဲ့လို့ယူစရာမလို့တဲ့မျက်မှောက်တော်မှာအချင်းယူလာတာနဲ့အမြဲတဲ့နှလုံးသားကပို့ပြီးတော့တောက်လောင်လာတာဖြစ်တယ်။ကျမကိုရင်ခံစားမှုတွေတော့ကျမယုံကြည်ရဲ့မိတ်ဆွေတင်ရဲ့အသက်တာအဲ့ဒီအထင်းထဲမှာနေ့တိုင်းဆက်သွားနေပါ
လောကကြီးကခရစ်တော်တည်လာမှာဖြစ်တယ်။အာမင်ဟာလေလုယာ။ယေရှုကကျမတို့ရဲ့ခမီးတော်နဲ့ဂျားတွေကအဲ့ဒီမိတ္တဟာယတလုံးတဝရဖြစ်ခြင်းကိုပြန်လေတိဆောက်ပေးခဲ့တဲ့သူ။သူကားလိုက်မှာအသေးခံခြင်းအပြင်ကျမတို့ဟာခမီးတော်ရဲ့မျက်မှောက်တော်ထဲကိုဝင်ခွင့်ရသွားတယ်။ကျေးဇူးတော်ကြောင့်ပလင်တော်ခြေရင်းကိုချင်းကပ်ခွင့်ရတယ်။ရိုးရိုးချင်းကပ်ခွင့်ရတာတော့မဟုတ်သေးဘူး။ရေရင်စွာနဲ့ချင်းကပ်ခွင့်ရတယ်လို့သုံးနှုံးတယ်။သင်အဲ့ဒီမျက်မှောက်တော်လေးကိုဝင်ခြင်းဝင်လို့ရတယ်ထွက်ခြင်းလည်းသင်ထွက်လို့ရတယ်။သင်ဖျားသခင်က asset ဆိုတဲ့တော့ကိုပေးလိုက်ပြီးဖြစ်တယ်။ယေရှုခရစ်တော်ကားထဲမှာအသေးခံတဲ့အခါဗိမာန်တော်ကကလကကြီးကနှစ်ချမ်းကွေးသွားတယ်။အဲ့ဒီအသေးပဲကပါလေလူသားတွေအားလုံးခမီးတော်နဲ့မိတ်တဟာယဖွဲ့လို့ရပြီ။အပြန်လမိတ်တဟာရဖွဲလို့ရပြီ။ယေရှုကအဲ့ဒီတကားကြီးကိုဖွင့်ပေးလိုက်တယ်။ဟာမင်းယေရှုကအဲ့ဒီတကားကိုဖွင့်ပေးပြီးတော့တန်ရှင်သောဝိညာဉ်တော်ကကျမတို့ကိုဘလို့ဝင်ရမလဲဆိုတာလမ်းပြပေးတဲ့သူဖြစ်တယ်။သူ့ရဲ့နာမည်ကဥပစေစီယာ။အင်းဂရိလို့ဆိုတော့ Paracletos လို့ခေါ်တယ်။ Paracletos ဆိုတဲ့အဓိပ္ပာယ် Helper ကူညီတော်သူ။ဘာကိုကူညီရလဲ။ဖမီးတော်ရဲ့မျက်မှောက်တော်တွေကိုဘလို့ဝင်ရမလဲ။ဘလို့မြင်ရမလဲ။ဘလို့ကြားရမလဲ။ဘလို့သွားရမလဲဆိုတဲ့အရာကူညီပေးတော်သူဖြစ်တယ်။ Hallelujah ။ဒါနာမတန်ရှင်သောဝိညာဉ်တော်ရှိနေ။ယေရှုကတကားကိုဖွင့်ပေးတယ်။ဝိညာဉ်တော်ကသင်ရဲ့လက်ကိုဆွဲပြီးတော့ခေါ်သွားပေးတယ်။ဖမီးတော်နဲ့တလုံးတဝရဖြစ်ဖို့။တန်ရှင်သောဝိညာဉ်တော်နဲ့တလုံးတဝရဖြစ်ဖို့။ယေရှုနဲ့တလုံးတဝရဖြစ်ဖို့။ဒါကြောင့်ယောဟန်ခန်းကြီး15မှာယောဟန်15ကိုပြန်သွားမယ်။အာမင်။အဲတော့ယောဟန်15ငွေ26မှာယေရှုကနက်နဲတဲ့အရာကိုထပ်ပြောတယ်။အဲ့ဒါကဘာလဲ။ခမီးတို့ထံမှထွက်လာ၍တမာတရားနှင့်ပြည့်စုံသောဝိညာဉ်တော်ဒီဟုသောခမီးတို့ထံမှသင်တို့စီသောငါစေလွတ်လက်တန့်သောဥပ္ပစေစရာသည်ရောက်လာသောအခါငါဤအကြောင်းကိုသက်သေခံလိမ့်မယ်။ဟာလေလုယ။ငါပြောတဲ့အရာတွေကိုသင်တို့အခုချိန်နားမလည်နိုင်ဘူးလေ။ယောဟန်16မှာယေရှုထပ်ပြောတယ်အဲ့ဒီနက်နေရအောင်16အငယ်17 14မှာသင်တို့ကငါပြောစရာစကားအများရှိတော်လေသင်တို့ဒီယခုမခံနိုင်ကြတမန်တရားနဲ့ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုသင်တို့အကျွမ်းမဲ့သွန်သင်ပြတာလိမ့်မည်ထိုဝိညာဉ်တော်သည်ကိုယ်အလိုလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်နောင်လာလက်တန့်သောအရာတို့ကိုလည်းသင်တို့ဖော်ပြလိမ့်မည်ထိုသူသည်ငါဘုံကိုထင်ရှားစေလိမ့်မည်အကြောင်းမူကားငါနှင့်ဆက်ဆိုင်သောအရာကိုယူ၍သင်တို့ဖော်ပြလိမ့်မည်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ကဘာတူလဲယေရှုခရစ်တော်ကိုဖော်ပြတော်သူသင်ဖျားနဲ့တလုံးတဝရဖြစ်ဖို့ရန်အတွက်သင်မြင်နိုင်ဖို့ဝိညာဉ်တော်ကမစားပေးတယ်ဘာတူကယေရှုကဘာတူလဲယေရှုဟာဘလို့နှလုံးသားရှိလဲယေရှုရဲ့ချစ်ခြင်းဟာဘလောက်ထိကြီးမားလဲယေရှုရဲ့ဆန္ဒကဘာလဲခမီးတော်ဟာဘလို့အကျဉ်းစီရှိလဲဖျားသခင်ရဲ့ဆွဲထားတဲ့မြေကြီးပေါ်မှာထားထားတဲ့ဒီ blue mark ပေါ်တော့ဒီပုံကျန်းကဘာလဲဖျားသခင်ဘာဖြစ်စေချင်တာအကျဉ်းစီကဘာလဲမလေးရှားပေါ်မှာဖျားသခင်ဘာလုပ်ချင်လဲမြန်မာလူမျိုးတွေပေါ်ဖျားသခင်ဘာလုပ်ချင်လဲသင်ကိုဘာလုပ်စေချင်လဲသင်မိသားစုကိုဘာလုပ်စေချင်အဲ့အားလုံးကိုဘသူကသွန်သင်မယ်တဲ့လေ Paracletos Helper ဖြစ်တဲ့ဝိညာဉ်တော်ကသင်ကိုသွန်သင်ပေးမှာဖြစ်တယ်။သင်ရှင်သောဝိညာဉ်တော်ရောက်လာတဲ့အခါမှာတမန်တရားကိုအကျွမ်းမဲ့သွန်သင်ပေးမယ်။ဒီကျမ်းစာကိုဖတ်ရင်နားမလည်ဘူးကျမတို့။အချိန်မောင်းများဆိုကျမတရားဟောစရာဖြစ်တယ်နော်။ဒါပေမဲ့ကျမနားမလည်အချိန်တွေအများကြီးရှိရယ်။နေ့တိုင်းကျမဖတ်တယ်နားမလည်ဘူး။ဒါပေမဲ့ကျမဘာလုပ်လဲ။သင်ရှင်သောဝိညာဉ်တော်ကျမမစားပါ။ဒီအဲမှာကိုရောဘာလို့ဆိုလို့ချင်တာလဲ။ကျမရေပူရပဲမသိချင်။ဒီနေ့အတွက်ကိုရောကျမကိုဘာစကားပြောချင်လဲ။ကိုယ်ကျမဘာသွန်သင်ခြင်းလဲကိုရကျမအပြင်ဘာသွန်သင်စေခြင်းလဲမိရဲတန်ရှင်သောဝိညာဉ်တော်ဟောပြရတယ်။ तू ဟာသစ္စာရှိရဲ့ तू ဟာသွန်သင်ပြသခြင်းနဲ့ तू ဖြစ်တယ်။အာမင်ကျမတို့ကိုဖော်ပြရတယ်ခမည်းတော်ကိုဖော်ပြရတယ်ယေရှုခရစ်တော်ကိုဖော်ပြရတယ်။အဲဒီဝိညာဉ်တော်ကိုသင်ဆုတောင်းပါဝိညာဉ်တော်ကျွန်တော်ကိုခမည်းတော်ရှင်မျက်မှောက်တော်ထဲကိုဝင်တဲ့အခါဘယ်လိုဝင်ရမလဲသွန်သင်မှာခမီးတော်ရဲ့လှပခြင်းကိုမြင်စေပါယေရှုရဲ့နှလုံးသားကိုမြင်စေပါဖခင်ရဲ့အကြံစီတော်တွေကိုမြင်စေပါသင်ရှင်သောဝိညာဉ်တော်သင်အတွက်ဖော်ပြပေးဖို့ပေးထားတာဖြစ်တယ်ဘာမဟုတ်ရဝိညာဉ်တော်ဘာအတွက်ပေးထားလဲသင်ရဲ့အကျိုးအတွက်သင်ခမီးတော်ဘူတည်လာဖို့ဖြစ်တယ်ယေရှုကိုဘူတည်လာဖို့ရန်အတွက်ဖြစ်တယ်ဟုတ်တယ်သူပေးတဲ့ဘိသိက်ခြင်းတွေစုကျေးဇူးတွေကသူများအတွက်အမေသင်အတွက်ကသင်ကိုဖျားနဲ့ပုံနှီးစေဖို့အတွက်ဖြစ်တယ်။
သင်ဘိတ်သိရှိလို့သင်အကျိုးအတွက်မရှိသွားဘူးဘိတ်သိခြင်းကသူများအတွက်ဖြစ်တယ်သူများနာယောဂငြိမ်းဖို့သူများလွတ်မြောက်ခြင်းခံစားဖို့နတ်ဆိုးလက်ကလွတ်မြောက်ဖို့ prophetic စကားအပြင်သူတို့ရဲ့အနာဂတ်ကိုဆက်လုပ်ပေးဖို့အဲ့ဒါဘိတ်သိခြင်းဖြစ်တယ်ဒါပေမဲ့ဘွင်ညာတော်သင်တဲ့အတူမိတ္တဟာယဖွဲ့ခြင်းကသင်တဲ့ဖရားနဲ့ပူပြီးနီးကပ်လာဖို့သင်အထဲမှာဝမ်းမြောက်ခြင်းနဲ့ပြည့်စုံလာဖို့သင်အထဲမှာဖရားရဲ့မိတောင်နဲ့ပြည့်စုံလာဖို့သင်ရဲ့အထဲမှာဖရားရဲ့ချစ်ချင်းမြတ်တာထဲမှာတည်နိုင်ဖို့ရန်အတွက်အရှင်တော်ဘွင်ညာတော်သင်တဲ့အတူဖရားရဲ့မျက်မှောက်တော်ထဲကိုဆွဲခေါ်ပြီးသွားမယ်သူဖြစ်တယ်ဟာလေလုယာအဲ့ဒီအတွက်ကြောင့်ကျမတို့ဖရားသခင်နဲ့မိတ္တဟာယဖွဲ့ခြင်းဆိုတာခက်ခဲတဲ့အရာမဟုတ်ပါဘူးတရားဟောရခြင်းအခန်းကြီး30မှာအငယ်17ကနေ24မှာကျွန်မမောရှိပြောတဲ့စကားလေးပြန်ပြောခြင်းလာမောရှိကတရားဟောရခြင်းအလုံးသိတဲ့အချိန် तू တေခါနီးမှာဣသရေလလူတွေနောက်တစ်ချိန်ပြန်တရားဟောတဲ့အရာဖြစ်တယ်သိတယ်နော်နမေဝတ်တရားဟောရခြင်းဆိုကြတော့မောရှိရဲ့တရားဟောချက်ဖြစ်တယ်မောရှိလေတော်တော်တရားဟောရှိတယ်ဟာလေလုယာအခန်းကြီး30အဲ့တော့ကျမတို့အတူကြည့်ရအောင်အဲ့တော့ဘာပြောလဲနောက်ဆုံးသူပြောတဲ့စကားလေးယနေ့ငါမှားထားသောပြည့်ညတ်တော်သည်သင်နားမလည်နိုင်သောတရားမဟုတ်သင်နဲ့ဝေးသည်မဟုတ်တရားတော်ကိုငါတို့သည်နားထောင်၍စောင့်ရှောက်မည်အကြောင်းကောင်းကင်သို့အဘယ်သူတက်၍ငါတို့ထံသို့စောင့်ခဲ့လိမ့်မည်နည်းဟုမေးစေခြင်းကကောင်းကင်၌ရှိသည်မဟုတ်တရားတော်ကိုငါတို့သည်နားထောင်၍စောင့်ရှောက်မိအကြောင်းပင်လေကိုအဘယ်သူကူး၍ငါတို့ထံသို့ဆောင်ခဲ့လိမ့်မည်နည်းဟုမေးစေခြင်းကပင်လေတစ်ဖက်၌ရှိသည်မဟုတ်တရားတော်သည်သင်တို့စောင့်ရှောက်ဖို့ရသင်နှင့်အလွန်နီး၏သင်၏နှုတ်၌၎င်းသင်၏နှလုံး၌၎င်းရှိအာမင်မောရှိပြောတယ်မင်းတို့ဒီတရားတော်ကိုစောင့်ရှောက်ဖို့ရအတွက်ခက်တယ်လို့မပြောနဲ့ဖျားရဲ့စကားကိုနားထောင်ဖို့ခက်တယ်လို့မပြောနဲ့။ဘာကိုနားထောင်ရမှလဲမသိဘူးလို့မသိဘူးမသိဘူးလဲမပြောနဲ့။အဲ့ဒါကောင်းငင်ကလာမှာမဟုတ်ဘူး။ပင်လေတစ်ဖက်ကနေလာမှာလဲမဟုတ်ဘူး။အဝေးကြီးမှာရှောက်မရှာနဲ့။မင်းတို့နဲ့နီးနီးလေးမှပဲရှိရဲ့။တန်ရှင်တော်ဝိညာဉ်တော်ကကျမတို့နဲ့နီးနီးလေးမှပဲရှိရဲ့။သူနဲ့စကားပြောရင်တင့်ကိုပြန်ပြောမယ်သူ။အကြောင်းမပြောရဲဘာပြောလဲသင်တို့စောင့်ရှောက်ဖို့သင်တို့ ਨੇ အလွန်နီးသင်ဤနှုတ်၌၎င်းသင်နှုတ်ကိုဖွင့်မော်ပဲလို့ရသင်နှလုံး၌၎င်းသင်နှလုံးသားကိုဖွင့်မော်ပဲလို့ရအူဖယားနဲ့အချေယူခြင်းဖယားရဲ့ revelation တွေရဖို့ဝမ်းမြောက်ခြင်းတွေရဖို့ငြိမ်သက်ခြင်းတွေရဖို့တောက်လောင်ခြင်းတွေရဖို့ဆိုတော့အဝေးကြီးနိုင်ငံခြားကိုသွားရှာရမှာမဟုတ်ဘူးသင်တို့ကိုဖွင့်နှလုံးသားတကားကိုဖွင့်ပြီးဝိညာဉ်တော်နဲ့အတူတူသွားရင်မြင်နိုင်တယ်ကြားနိုင်တယ်အဲ့မိုးရှိပြောရစကားသိကောင်းတယ်အဝေးကြီးမှာရှောက်မရှာနဲ့မဖြစ်နိုင်ဘူးလေမပြောနဲ့တခါလေပါဇက်ပိတ်ဟုတ်လားဤဒရီလာလူတွေအားလုံးပြောတယ် shut up it is near you it's in your mouth in your heart အဝေးကြီးမှာရှောက်မရှာနဲ့အပေါ်တွေမပြောနဲ့အနီးနားလေးမှာဒီနေ့ဖခင်ကကျမတို့ကိုသူနဲ့ယဉ်နီးဖို့ရန်လူတိုင်းကိုခေါ်တယ်လာပါငါစီကိုလာပါဖို့မပေးပဲလာဝဲပါဘလို့ဝဲမလဲငါစကားကိုနားထောင်ခြင်းအပြင်ဝဲပါလာပါရွှေကိုဝဲပါဘလို့ဝဲရမလဲငါတကားခောက်လဲရှိမင်းတကားကိုဖွင့်ပြီးတော့ငါမင်းတို့ရဲ့ဇပွဲမှာထိုင်ပဲငါနဲ့အတူစားတော့မယ်အဲ့ဒါဆိုတဲ့ရွှေကိုရလိမ့်မယ်လောကမှာမပြည့်စုံနိုင်တဲ့အရာတွေသွားမရှာနဲ့ငါမင်းတို့ကိုပေးမယ်ဒီနေ့ဘုရားသခင်သင်နဲ့ကျွန်မကိုခေါ်နေတယ်ဟာလေလုယာ